ထောင်၂၀တခုဒီပြမာ၂၅ရက်ပေါ့နော်ဒီတမန်နေဒီစဝန်နေပေါ့နော်ဟာနေပြီတကယ်တော့ကျွန်တော်တွေဒါနေပြပွဲလေးတစ်ခါစားပြန်တော့တာပေါ့နော်ဟုတ်ဒီပြပွဲမှာတော့ရောက်လာတာဒါကဘောမှာပေါ့ဟုတ်နော်အာကြည့်ပြီနော်ဗတိတာနဲ့မစီပေါ့နော်ဒီမှာအူညောပြထားလည်းမရပေါ့နော်အဲ့ဒါဘယ်လိုဥဆွေလိုက်မည်စာရီအဲ့လိုဆိုတော့ဒါလေးကိုဘယ်လိုရည်ရွယ်ချက်နဲ့တရားဟောကြမလဲလို့ဆိုရင်တော့ဒီအမှန်တရားနာတာဆိုတဲ့ဗုဒ္ဓဘာသာမျိုးနဲ့သိက္ခာဝိပ္ပနာပဲနဲ့ဒါငတို့တိတိချာချာကိုအမတ်တာထားမယ်အရာတခုဖြစ်နေပဲတကယ်တမ်းကတော့ဟိုတရားနာတယ်ဆိုတာတော့ထုံးစံရှိတယ်ရနာတယ်ဆိုတော့ဘယ်လိုထုံးစံရှိတယ်လို့ဆိုရင်တော့ဒီလိုနာကြတာပဲနာတယ်ဆိုတာနားထောင်တာပဲပေါ့နော်ဒီဟောတာလည်းပဲထုံးစံတိုင်းလိုလိုဟောတတ်ကြတယ်ဟောတာဆိုတော့လည်းအဲဟောတယ်သူကလည်းထုံးစံတိုင်းဟောလိုက်နားတယ်သူကလည်းထုံးစံတိုင်းနားလိုက်လို့ဆိုတဲ့ခင်ဗျာဟောဟောတယ်သူကလည်းသိစိတ်ပါလက်ပါရလို့တော့ဟောတာနားတယ်သူကလည်းသိစိတ်ပါလက်ပါရလို့တော့ဟောတာကြောင့်အဲလိုဆိုတော့လည်းတရားတွေကလည်းပဲတကယ်တော့လူတချောချော်ပြီးနေကြတယ်လို့ဘယ်လိုပြောမှာပေါ့နော်ဒါပေမဲ့လည်းနာရဖန်များတဲ့အခါကျတော့လည်းပဲတခုမဟုတ်တခုမဝင်တခုဝင်နေနားရတော့ဝင်ရတာပေါ့နော်ဒါနာဖန်များလို့ဥပမာကျွတ်တို့တွေရိုးရာမှာထေရဝါဒမှာတရားပွဲတွေရှိတယ်နော်ထေရဝါဒမှာတရားပွဲတွေရှိတယ်ဆိုရင်နာကြတာပဲလူအဲ့နာကြတယ်ဆိုတာဒီအာယုစုတိုက်တာတော့နည်းပဲထင်တယ်အဲနည်းတာဖြစ်တဲ့အတွက်ကိုယ့်ရဲ့တခြားစိတ်ကူးလေးနဲ့ကိုယ်နာကြတာပေါ့နော်ဟောတဲ့သူကတော့ပြောတာသူလည်းပဲအဲ့လိုပဲစိတ်ရှိလိမ့်မယ်လို့ထင်တာပဲအဲဟောတဲ့သူလည်းပဲသူ့ရဲ့ထုံးစံတလေးရှိတဲ့အတိုင်းဟောမယ်လို့ပေါ့နော်ကိုများရေးရာဘယ်လိုမေးလို့ဆိုတော့ချလိုက်တယ်ကိုများကိုတော့ချတယ်ပေါ့ဒီတော့ပြောပြောတော့ချလိုက်တော့ခေါ်ခဲနေတော့လို့ပြောလိုက်တော့ဖာနေအခုကတရားချနေတယ်နော်လေတယ်လို့ဝိုင်းဟုတ်ပြီအဲ့ဒီအရေကတိတ်တော့ရှုပ်လို့ရှုပ်လို့တော့မလုပ်ကြဘူးဟုတ်ကဲ့ပါဗျာဟုတ်ကဲ့ဘာလို့ဖြစ်တယ်အောင်ခင်ဗျာအဲ့စိတ်အတော့ချက်တွေဖြစ်လို့ရှိရင်ပြောတော့လည်းပြောတာလည်းပဲစိတ်ကူးတစ်ခုနဲ့ပြောမှာမဟုတ်လားစိတ်ကူးတစ်ခုနဲ့ပြောတာဆိုတော့နည်းနည်းလေးစိတ်အတော့ချက်ဖြစ်သွားလို့ရှိရင်ခြေကပြတ်ပြတ်သွားတယ်ဟုတ်တယ်ဒီမှာလည်းမှာတော့ဟုတ်ပါတယ်တစ်ခုပဲဖတ်ထားပြီးတော့နောက်ကြပါပဲကိုယ်လည်းကြိုးစားတော့တရားနေပြောတာပဲလို့ဆိုတဲ့ခါကျတော့အဲဒီဘုန်းကြီးကကိုယ်ဝင်တာပဲเนาะအဲဒီခုเนี่ยဖန်ထားလိုက်ပြီးတော့နောက်ကျတော့လည်းအကုန်လုံးကိုဝင်တော့မှာပဲเนาะဘယ်လိုဝင်သွားဆိုနောက်တစ်ခါဆွေးနွေးတဲ့ခါကျတော့ပေါ့เนาะအဲအလိုလေးဆိုတော့เนาะတင်ပါဗျာဘုရားတို့အတန်ဖားစက်နဲ့လာဖန်ထားလိုက်ရင်တင်ပါဗျာအဲတန်ဖားစက်နဲ့ဖန်ထားလိုက်ဖန်ထားလိုက်လို့ရှိရင်ဒါတန်ဖားစက်ထဲဝင်သွားပြီတင်ပါဗျာတန်ဖားစက်ထဲဝင်သွားပြီဆိုရင်တော့အဲ့ဒါနဲ့ခင်ဗျားတို့ပါလဲအဲ့လူတူနဲ့လွှဲလိုက်ပြီစင်တော့ကျုပ်ကစားနဲ့ပြောသလောက်ဒါသူလည်းပဲကျေတာပါပဲတင်ပါပြန်အခါကျတော့အတူတူမိမှာတော့မဟုတ်လားတင်ပါပြန်အတူတူမိတဲ့အခါကျမှသာလွှဲညာတော့သူလိုပြောမှာနော်တင်ပါပြန်အဲ့တော့လုံးရှုပ်တယ်ကနော်တင်ပါပြန်ဘာလို့ဆိုတော့လူတွေကလည်းအမျိုးမျိုးတွေမဟုတ်လားကိုယ်လုံးနဲ့ကိုယ်လေးတင်ပါပြန်အဲ့လိုဖြစ်တဲ့အတွက်အဲသိခေါ်ပြောတာလည်းသိအဖြစ်မပြေဘူးတင်ပါပြန်အဲ့လိုမျိုးလို့မပြော
ဒီလိုပဲတရားကိုအာယူဆိုင်ပြီးတော့ပဲဟောပါတော့။မှန်ပါဗျာ။အာယူဆိုင်ပြီးဟောမယ်လို့ဆိုတာလူတယောက်ကိုသိစေချင်လို့ပဲဟောတယ်ပေါ့နော်။မှန်ပါဗျာ။သိစရာကိုပဲဟောတယ်လို့ပြောပါတော့။ကျွန်တော်ကဒါတရားတွေကိုစာဟောတဲ့အခါမှာများတို့ဘာတိပြီးချင်တယ်လို့ဆိုချင်ဒီမဂ္ဂင်ရှိပါအတိအပြီးချင်တယ်။မှန်ပါဗျာ။ ဘဂိရှိပါဒီဘေးတာပြုလို့ခါအဲဘဂိရှိပါတော့တည်ပြီဆိုလဲဒီဘဂိရှိပါတဲ့ကအဲကျုပ်တို့တွေဒီပေတာမဲ့ဘဂိရပေဟာအဲကျုပ်တို့ဘွားများပဲအဲပေတာဖဲရိယဒိသလေးပါတဲ့ပါပေတာပါပဲဟာဘွားများပါပဲဟာဝိဖန်ပြီးတည်ကြွရပါကပေဟာဆက်ရောက်ရမှာပဲဟာဆိုပြီးတော့ရှိရမျိုးလို့ပေါ့ဗျာ အော်လို့တော့ကျုပ်တို့တွေရဲ့ဒီကိစ္စ၄ချက်ပေါ့နော်ဝေဖန်ပြီးသိရမယ်အရာလည်းပဲဘယ်ဟာဆိုတာကိုကျုပ်တို့သိမှဝေဖန်ပြီးကြည့်ကြပါဦးနော်အဲ့ဒါလိုပဲကျုပ်တို့ကဖယ်တတ်ရမှာကိုသိပြီဆိုမှကိုဝေဖန်သိရတဲ့ဟာဖယ်တတ်ရမယ်ဟာကိုဘယ်ဟာဆိုပြီးတော့ပေးမှာပေါ့နော်နောက်တစ်ခါဘွားများမယ်ဟာကိုသိမှအားထားဖယ်တတ်မှာပေါ့ တို့တဲ့ဘွားများအောင်တော့လောမယ်ဟာပဲလို့သိပါလေတို့တဲ့ဘွားများအောင်လောမှာပေါ့လားအဲအဲ့လိုမျိုးလို့တို့တဲ့ဘွားများစရာဘွားများလို့အဲခုနဒီဝေဖန်သိစရာကိုလည်းပဲသိသွားပြီလို့ဆိုလို့ရှိရင်တော့ဘာဖြစ်တယ်လဲဆိုတော့ဒါတွေငါတို့ကိုယ်တွေကနေနှုတ်ပြပါပါလားဘယ်တတ်ရပါပါလားလို့သိသွားပြီဆိုရင်တော့ကိုယ့်ရဲ့ဒီအကျဉ်းသိခါတွေကပေါ့နော် လေထားတယ်ပေါ့နော်ချွတ်ချော်နေတဲ့အလေထားဆိုလို့ရှိရင်ကိုယ်အနေနဲ့ဒါဖယ်ရှားမှာမဟုတ်လားဘယ်တတ်ပါပဲဒါအရိယတစ္ဆာအရိယတစ္ဆာဆိုတာလူအယီချင်းပဲမဟုတ်လားလူရဲ့အယီချင်းဆိုတဲ့ခါကျတော့အယီချင်းပိုင်းဆိုင်ရာနဲ့ဘွားနေပြီးတော့တိချဖို့ရအောင်ဒီကထားပြီးတော့ကျွန်တော်ပြောကြပါဖြစ်တယ်ဗျာအဲ့ဒါလိုမျိုးလို့ပေတတ်ရမှာလည်းတည်တယ်ဘွားများမှာလည်းတည်တယ်ဟုတ်တယ်မှာနော် အဲ့လိုဝေဖန်ပြီးတော့သိရှိရမယ်ဟာကိုလည်းပဲဝေဖန်ပြီးတော့သိရှိတယ်လို့ဆိုရင်အဲလူဆက်ရောက်ဆရာကိုဆက်ရောက်တော့မှာပဲလူဆက်ရောက်ဆရာဆိုတာလူစီမှာရောက်နေဖို့ပါပဲဗျနော်အဲလူစီမှာဒီဆက်ရောက်ဆရာရောက်နေပြီလို့ဆိုလို့ရှိရင်သူနိဗ္ဗာန်ရောက်တယ်လို့သာပြောတာပါပဲနော်ဒါပေမဲ့ကျွတ်ကနိဗ္ဗာန်မဲ့ကိုရပါလို့ဖရားနိဗ္ဗာန်မဲ့ကိုရပါလို့ဖရားနဲ့တော့ တော့ကြတယ်ဗျာနော်တော့ပဲနိဗ္ဗာန်လည်းပဲဖြစ်အားလူလူကလည်းမသိဘူးမဟုတ်လားမသိတာဆိုတဲ့ခါကျတော့လည်းပဲပြုတော့ရချင်တယ်လို့သာပြောရတာကိုရချင်တဲ့ဟာဘာမှတောင်သိတာလည်းမဟုတ်တာဆိုတော့ကြိုက်ဘူးလို့ပြောကြတော့နော်လူတယောက်အနေနဲ့ဆက်ရောက်ရမယ်အရာပဲဟာဖြစ်တယ်ဆိုတာသိနေမှနိဗ္ဗာန်သိတာလို့ပြောပါမှာနော်အဲနိဗ္ဗာန်သိယုံနဲ့လားလို့ဆိုတော့နိဗ္ဗာန်ကိုတကယ်ကိုဆက်ရောက်ရမယ်ကိစ
ลูกอ่ะลูกผิดเนี่ยเนี่ยตาเตียตาชอบไม่รู้อยู่แล้วเป็นป่ะล่ะลูกผิดเนี่ยเนี่ยตาชอบไม่รู้สุดาก็อุปนาติที่เราว่าดาบาลานี่เนี่ยสินอกก็จะจังเลยอกก็จะจังเนี่ยจังเลยสุดากูจะรู้ดีกว่าเลยถ้าว่าเราอัตตะยาเนี่ยได้สินออกมาเป็นเนาะอัตตะยาสุดาเลยอ่ะ โอ้เงยลาได้ป่ะอ่านี่บ้องก็ชิดตองหนูกูตองหนูจะรู้หมดล่ะเนาะครับๆเอ้าเนี่ยสาไล่รู้สิที่ตะเตียสุดเลยฮะเลยไอ้ตะบัวเนี่ยสายตองตีๆเลยอยู่อย่างสุดเนาะครับๆแต่คาดรู้ပြောจ๋าเลยนับปีสุดแล้วหาอยู่ยาวรู้สิแล้วเว้ยอ่ะบ่ပြောเนี่ยรอตัวเลยนี่ดีเนาะครับๆไอ้รู้สรแล้วไอ้นัยเนี่ยอัตตะเนี่ยสาไล่เลยนัตตะเตสายเนี่ยสิ่งใบนี้เลยไปว่ามั้ยเว้ยเนาะครับๆ เอ็ดโลนัตตะตะโดเยตะตะโดเจมาตะตะโดเปมาสราတော့အများကြီးပေါ့เนาะမှန်ပါဗျာအဲ့ဒါတွေနဲ့စားလိုက်တဲ့အခါကျတော့အဲကျွတ်တို့အခုရနေတဲ့လူတက်တက်ဆိုတာလေးကဘာမှကိုမမှုလောက်တလို့ပဲဗျာเนาะမှန်ပါဗျာဘာမှကိုမမှုလောက်ဘူးအဲဟိုမှာအခုလို့ရှင်လေဒီမှာရောက်နေကြတဲ့လူတွေဟာအနည်းဆုံး 40 50 ရှိနေကြပြီเนาะမှန်ပါဗျာ
ဒုက္ခဒုက္ခတွေလည်းပဲဖြစ်တာတော့များပေါ့နော်အဲဒုက္ခဒုက္ခတွေဖြစ်တာများဖြစ်ပြီမလို့လဲမဲဒါတွေကဘာမှမပြောတော့ပါဘူးနေရဲ့နေဆိုင်ဘာမှမပြောတော့ဘူးနတ်ပြည်နေဆိုင်ရင်အခုဒုက္ခဖြစ်တယ်လို့ဆိုရဲကိုယ်ဘဝလေးမှာရရှိတဲ့ဒုက္ခဆိုတာလည်းမပြောတော့ပါဘူးပေါ့နော်ပြမပြည်နေဆိုင်ရဲဆိုရင်ကတော့ပို့ပြီးတော့ဘာမှကိုယ်မပြောတော့ဘူးနဲ့ဆိုတာမျိုးဖြစ်တာမဟုတ်လားဗျာအဲ့တော့ဒီတက်ကလေးကထက်တွက်စရာကိုမဟုတ်တယ်လို့ကြီးဖြစ်သွားတယ်။တကယ်တော့ဒီတက်ကလေးကထက်တွက်စရာကိုမဟုတ်ဘူးလို့ဖြစ်သွားတဲ့အခါကျတော့ဘာဖြစ်တယ်လဲဆိုရင်တော့ယူတော့နာကတ်နောင်ဖြစ်မဲ့ဟာတွေအတွက်ပဲယူတော့တွက်ကြတော့လာမို့လား။အဲ့ဒါလို့နောင်ဖြစ်မဲ့ဟာတွေအတွက်တွက်ကြတဲ့အခါကျတော့ဒီဘက်ဘဝကတည်ငြိမ်သွားရော။ဒီဘက်ဘဝကတည်ငြိမ်သွားတဲ့အခါကျဒီဘက်ဘဝမှာရတဲ့ဒုက္ခလေးပေါ့။ဒီဘက်ဘဝမှာရတဲ့ဒုက္ခလည်းမမှုအဲ့လိုဖြစ်သွားရောအဲ့လိုဆိုတော့လူကလည်းလုံးချလဲတာပေါ့ဗျာနော်အဲအဲ့လိုမျိုးလူလူတွေဖြစ်ကြတာဟာဘာဖြစ်လို့လဲလို့ဆိုရင်ဒါမိစ္ဆာဒိဋ္ဌိကြောင့်ပဲလို့ပြောမှာနော်ဘာမိစ္ဆာဒိဋ္ဌိလဲလို့မေးရင်အဲ့လိုပဲဒီဘဝနဲ့ဇာလိုက်လို့ရှိရင်ကိုမှားရင်းပြီးသိရတဲ့အတိဖြစ်တဲ့နောက်ဘဝတွေပေါ့နော်အဲ့နောက်ဘဝအတိတွေကသိပ်များလားများလွန်းတယ်ဒီဘွားလေးကအဲ့နောင်ဘွားတွေနဲ့စားရင်အဲသဲမုံလေးတစ်ပုံနဲ့မြေကြီးတစ်ခုလုံးလောက်ကိုွားမယ်လို့ပြောကြပါလို့နော်ဒီမြေကြီးပေါ်မှာတော့သဲမုံပေါ်မှာလည်းပဲခါတဲ့ကိုမြေကြီးနဲ့မတွက်နိုင်အောင်တော့ရှိတာပေါ့နော်အဲ့တော့ဒီမြေကြီးပေါ်မှာရှိတဲ့သဲမုံတွေနဲ့ဒီသဲမုံလေးတစ်ပုံလောက်နဲ့ကိုွားတယ်လို့ပြောမှာပေါ့နော်ဒီဘွားရတဲ့စကားလေးသဲမုံလေးတစ်ပုံလောက်ပါဘာမှတွေးချင်မလို့ဟောဘူးနဲ့ဆိုတာမျိုးပေါ့ဗျာနော်အဲ့လိုဖြစ်တဲ့အတွက်လူကဒီဘဝကိုသိရေးမထားဘူး။မမှုဘူးတော့နော်။သိရေးမထားတော့မဲတော့ကတော့ကိုလှုပ်ရှားလှုပ်ပါဖြစ်ပါတယ်။အဲ့လိုမျိုးလူဖြစ်တာပေါ့နော်။အဲ့ဒါကြောင့်လူတွေလည်းပဲမိုက်ကြတယ်ဆိုသူပြောမှာပေါ့နော်။အဲ့လိုမျိုးလူမဟုတ်ခဲ့နဲ့။အဲ့နောင်ဘဝလို့ဆိုရင်ဒီအမြင်မှားကြီးပေါ့နော်။နောင်ဘဝကိုဘယ်နှကြောင့်အမြင်မှားကြီးလို့ပြောရတာလို့ဆိုလို့ရှိရင်ကိုယ်ဘာမှမသိဘူးလေအဲ့နောက်ဘွားဆိုတာဘာမှမသိဘူးအဲ့ဘာမှမသိဘူးလို့ဆိုတာဒီဘွားကဖြစ်ရတဲ့ဟာနောက်ဘွားကိုသွားမယ်လို့ဆိုတာကိုတွက်စရာချက်စရာမရှိသေးဘူးမရှိဟုတ်တော့အဲ့ဘလို့မတွက်စရာချက်စရာမရှိသေးဘူးမရှိပဲနဲ့အဲ့နောက်ဘွားဆိုတာကိုတော့ဟိုရှိကွေတနည်းကလေးကယူခဲ့ကြတာနော်လူတမိုင်းအစလောက်ကလေးကယူခဲ့ကြမယ်ပုံရှိတယ်ဗျာနော်အဲ့လိုဆိုတော့အဲ့ဒီနောင်ဘဝကိုအဓိကထားပြီးတော့နေပြီဆိုတဲ့အခါကျအမားကိုခြေထမ်းတင်ပြီးတော့အဓိကထားလိုက်တာဖြစ်သွားတဲ့အတွက်ဒီဘဝမှာဘာမှကိုအထိပယ်မရှိတော့ဘူးဟုတ်နော်ဒီဘဝဒုက္ခရောက်တာလည်းဘာမှအထိပယ်မရှိဘူးဒီဘဝလေးရဲ့ဒုက္ခကြီးတာလည်းဘာမှအထိပယ်မရှိဘူးလေဘောသူလိုပြောကြတော့တာပေါ့လားအဲ့လိုဆိုတော့တကယ်တမ်းကတော့ကိုလည်းသိတာမဟုတ်တာဒီပဲရထားတာကိုနော်နောင်ဘဝမှာမှဒုက္ခရောက်ရင်တော့တို့တော့ကိုဆိုးတယ်နောင်ဘဝမှာမှဒုက္ခရရင်တော့တို့တော့ကိုကောင်းတယ်ဟောအဲ့ဒီလိုမျိုးလို့ယူတာဒီညတာဖြစ်တဲ့အတွက်သူကနောင်ဘဝဝါဒီဖြစ်ပြီးတော့နေတာပေါ့နော်အဲ့ဒီနောင်ဘဝဝါဒီဟာဟိုညတို့ဟိန္ဒူဘာသာမှာတော်တော်ကြီးစောစောကလေးပေါ်ခဲ့တဲ့ပုံရှိတယ်ဗျဟိန္ဒူဘာသာမှာနောင်ဘဝဆိုပြီးတော့အဲဆောဆောကြီးပေါ်ခဲ့တယ်လို့ယုတ်တို့ဗုဒ္ဓဆိုတဲ့သူကလည်းပဲဟိန္ဒူမျိုးရိုးတွေကနေပြီးတော့ဆင်းသက်လာတဲ့သူပဲလို့သူပြောပါကြနော်အဲ့လိုဆိုတော့သူလည်းပဲအဲဟိန္ဒူကျင့်စဉ်တရားတွေပဲသူကျင့်တာပါပဲဗျာနော်ဟိန္ဒူကျင့်စဉ်တရားတွေပဲကျင့်ရင်းနဲ့မှာအာဒါတော့ဘာမှမရနိုင်ဘူးဆိုပြီးတော့သူဖောက်ထွက်တာပဲလေအဲ့လိုဖောက်ထွက်လိုက်တဲ့အခါမှာမှအဲသူကလို့ဗုဒ္ဓဖြစ်လာတာပေါ့နော်ဘုရားဖြစ်လာတယ်ဆိုတော့အဲ့ဒူကိုဘယ်လိုဖောက်ထွက်တယ်လဲအင်းတို့ကနောင်ဝဝါဒီဘူးဗျာနော်အနောင်ဝဝါဒီဆိုတဲ့အခါကျတော့အဲ့နောင်ဝကိုသူကနေပြီးတော့တခါတစ်ဖြက်စီးပြလိုက်တာပဲပေါ့နော်အာဒီနောင်ဝဟာတကယ်လူမသိခဲ့ဟာပဲလို့သူ့ကိုမေးတယ်ဗျာနော်အာမြတ်စွာဘုရားရှင်မြတ်တတော်သေးပြီးနောင်နောင်ဝကိုလက်ခံနေသူလားဆိုတဲ့ဟာမျိုးပေါ့ဗျာအဲ့လိုမျိုးမေးလိုက်တဲ့အခါမှာအဲနာခောဟံဒါအဲ့ဒီလိုပြောဘူးဘယ်လိုပြောတာဗျာနော်အဲ့ဒါလေးကတော့တော်တော်ကိုကို
ကျွတ်တို့ဗုဒ္ဓဘာသာနဲ့မမမသားသားလေးရှိကြဖို့ကောင်းတယ်ဗျာနော်ကျွတ်တို့ဗုဒ္ဓဘာသာဝင်နေရလဲပဲအဲ့ဒီဖုရားအဲ့လိုဟောခဲ့တဲ့သုတ္တဟာတိုက်ရိုက်ဟောခဲ့တဲ့သုတ္တကို20အစိတ်မကရှိတယ်ဗျာဟုတ်နော်20အစိတ်မကရှိပြီမဲ့အဲ့ဒါတွေကိုသိကြီးအလေးမထားဘူးဗျာဘာဖြစ်လို့အလေးမထားတာလဲလို့ဆိုတဲ့အခါကျတော့ကျွတ်တို့ဒီဖုရားရဲ့ဟောကြားချက်ဖြစ်တဲ့တရားတွေနောက်မှပေါ်လာတဲ့တရားပေါ့နော်အဲ့ဒါလည်းဘယ်သူကနေပြီးတော့အဲကိုင်ဆွဲထားတဲ့တရားလဲဆိုရင်တော့ကျွတ်တို့မထေရီကကိုင်ဆွဲထားတဲ့တရားပဲနော်အဲမထေရီကကိုင်ဆွဲထားတဲ့တရားကနိဗ္ဗာန်မြန်မြန်ရောက်ဖို့ရန်အတွက်လိုတယ်ဆိုပြီးရုံဏ်ကိုသူကလှုပ်တော့တာပေါ့နော်အဲဒါလိုရုံဏ်လှုပ်တဲ့အခါကျတော့အဲ့ဒီရုံဏ်အတီးရဲ့ရှေ့ရောက်နေတဲ့အခါကျတော့အဲ့ဒီနောက်ဘွားဝါဒကိုဒါဟိုလည်းဖြစ်စည်းတဲ့ဟာကိုရသော်ဖျားရဲ့ဖြစ်စည်းတဲ့အဲ့ဒီစကားကိုလက်မခံဘူးဗျာနော်အဲကျုပ်တို့ရဲ့မြတ်စွာဘုရားတော့တကယ်ရိုးရိုးပဲလို့ပဲဒီလိုပြောချင်တယ်ဗျာနော်ရိုးရိုးပဲလို့ဆိုတာတာမန်လူပဲသူကလည်းတာမန်လူအသိနဲ့ပဲသိတာပဲဟုတ်ပါတော့ကျုပ်တို့လူအသိနဲ့ဘာတွေသိကြလို့လဲလူသိနဲ့သိနိုင်တာသိတာပေါ့လူသိဆိုတာခင်ဗျားတို့လည်းသိနေကြတာပဲလူတိုင်းလူတိုင်းမှာမျက်စိပါတယ်ဟုတ်နော်အဲနားပါတယ်နှာခေါင်းပါတယ်ရှားပါတယ်ကိုယ်ပါတယ်အဲအာယုကံအင်္ဂါအပြေမအာယုတွေကိုလက်ခံယူတဲ့အင်္ဂါနားခုပါတယ်ပေါ့နော်မျက်စိကအဆင်းတွေကိုလက်ခံယူတယ်နားကအတန်တွေကိုလက်ခံယူတယ်အဲနှာခေါင်းကအနံ့တွေကိုလက်ခံယူတယ်ရှာကအရသာတွေကိုလက်ခံယူတယ်။ကိုယ်ကာယကအတွေ့အထိတွေကိုလက်ခံယူတယ်ပေါ့နော်။ဒါတွေကအကျဉ်းသားကြီးလားဒါလေးကအမှုသားလေးလားဆိုတာအတွေ့အထိကနေသိတာလေ။အဲ့တော့ပြောပါစေတော့အာယု၅ပါးပေါ့နော်။အရှင်းရဲ့အတိုင်းရဲ့အနံ့ရဲ့အရသာရဲ့အတွေ့အထိရဲ့ဒါတွေကသူ့ဟာသူနေနေတဲ့ဟာတွေပဲဗျာနော်။သူ့ဟာသူနေနေတာကိုအဲကျုပ်တို့ကနေပြီးတော့မျက်စိကနေပြီးတော့ယူလိုက်ပြီးဆိုရင်ဟောကိုမြင်ရတဲ့အရာကကျုပ်တို့ခေါင်းထဲရောက်လာတာဗျာနော်ကိုကြားတဲ့အရာလည်းပဲကျုပ်တို့ခေါင်းထဲရောက်လာတာဗျာနော်ဘယ်မှာပါဖြစ်တဲ့ဟုတ်နော်အဲဘယ်သူဘယ်လိုဖြစ်တဲ့ဆိုတဲ့ဟာဆိုရင်ဒါကျုပ်တို့ကသိသွားပြီလို့ဆိုရင်ခေါင်းထဲရောက်လာတာလို့ပြောကြတယ်နော်လူဆိုတဲ့သူကအဲ့ဒါလိုအပြေပါမှရှိနေတဲ့အာယုတွေကိုကိုကိုယ်တည်းသွင်းတာသွင်းရတာဗျာဟုတ်နော်မျက်စိနဲ့သွင်းသလားနားနဲ့တွင်ရတဲ့ဟာလားနှာခေါင်းနဲ့တွင်ရတဲ့ဟာလားရှားနဲ့တွင်ရတဲ့ဟာလားဒီကိုယ်ကာယအတွေ့အထိနဲ့တွင်ရတဲ့ဟာလားပေါ့နော်အဲအဲ့လိုတွင်တာဗျာနော်အဲ့လိုမျိုးလို့တွင်လိုက်တော့ဒီလူကအပြင်ပနဲ့ဆက်သွားတာပေါ့နော်အပြင်ပကဆုချပါဆုကတရားပင်တွေရှိတယ်သူကလူတရားပင်ရှိတာတရားပင်ရှိတာပဲလို့ဆိုရင်တော့ကိုယ်နဲ့ကမပတ်သက်ဘူးနော်အော်ဒီမှာတရားပင်ရှိတယ်လို့သိထားလို့ရှိရင်အဲ့ဒီအပင်ကကိုကောင်းတဲ့ဝင်လာလို့ကိုသွားတဲ့နေရာမှာပဲမိုင်းတသောင်းဝေးတဲ့နေရာသွားချင်သွားမိုင်းတသိန်းဝေးတဲ့နေရာသွားချင်သွားဟောကိုကောင်းတဲ့မှာအဲ့ဒီအပင်ကပါလာတာပဲမဟုတ်လားအဲ့တော့ပြောပါစေတော့ဒီအပင်ကတော့ဘယ်မှရှိလို့မရဘူးသူ့နေရာပဲသူ့နေနေတာပဲဒါပေမဲ့ကျုပ်တို့ကနေပြီးတော့မျက်စိနဲ့ယူလိုက်တဲ့အခါကျုပ်တို့ကောင်းနေရောက်လာတယ်နော်အဲ့ကျုပ်တို့ကောင်းနေရောက်လာတဲ့ခါကျတော့ဒါဝန်းကျင်နဲ့ဝန်းကိုယ့်ရဲ့ဝန်းကျင်နဲ့ကိုယ်နဲ့ဆက်နေတာလို့ကျွန်တော်ပြောမှာပေါ့နော်ဒါလူရဲ့သဘာဝပဲဗျနော်လူရဲ့သဘာဝကအဲ့ဒီလိုလေးစားနေုံနဲ့လားလို့နေတဲ့အခါကျတော့နောက်ထပ်တစ်ခါခေါင်းထဲကအုံတော့ကလေးသူ့မှာသူတွက်ချက်တည်တာဗျသူတို့ဒီဘာလဲလို့ပေါ့ကွန်ပျူတာလို့ပေါ့နော်ဥပမာလို့ဆိုချက်ပါဆိုဒီမှာကဏ္ဍတွက်ဆက်ကနေပြီးတော့ဒီဖုံးနေတဲ့မှာလည်းပါပါတယ်ဒီအပေါင်းလက္ခဏာနှိလို့ရဲလိုက်မယ်ဆိုရင်အဲမြန်ထုတ်တဲ့အခါကျတော့တည့်အပေါင်းလက္ခဏာနှိတယ်မဟုတ်ဘူးနော်ညီမချင်းလို့နှိလိုက်တယ်ဗာထွက်လာတယ်ဆိုတော့ဟောသုံးလို့ထွက်လာပါနော်အဲ့တော့သူလူသားတော့ကျွတ်တို့အုံနောက်ကလည်းအဲ့လိုမျိုးပဲလာနော်ကျွတ်တို့အုံနောက်ကလည်းပဲတွင်းနာကလေးတွင်းနာအတိုင်းမနေဘူးတွင်းနာလေးအတိုင်းမထားဘူးဟုတ်နော်တည့်အပေါင်းနှိလို့ဆိုလို့ရှိရင်တွင်းနာအတိုင်းထွက်လာရင်အဲ့ဒါကိုပြန်စင်းလိုက်ဟောတည့်အပေါင်းနှိပဲလို့ဒါပဲဒီမှာမဟုတ်လားဗျာကိုယ်တော့အဲ့လိုမဟုတ်ပဲနဲ့ဒီကဏ္ဍပေါင်းဆက်ကဘာပြောလဲဆိုရင်တော့သုံးပြောလိုက်တာပေါ့နော်အာနှစ်အမြောက်နှစ်ဆိုလို့ရှိရင်
เออเนี่ยเหมี่ยวนิดเดียวมั้ยเปลี่ยนถั่วมะล่ะอูเนาะเอ้อเราอนิญาจินเลิกไปแล้วแต่ถั่วซ้ําสุดแล้วเคลมเลยแต่จ้ะแล้วกัวเลยตู้ย้ายตาแล้วหมอเว้ยเนี่ยห่อซี้หลุถั่วละบ่เนาะเนี่ยแน่ลีลีหลุซะไปห่มเนาะเอ้อก้องไอ้หลุถั่วเนี่ยเดี๋ยวรู้ก้องเนาะเดี๋ยวรู้ห่มเนาะก็ไอ้หลุถั่วเนี่ยไอ้หลุซะเราอเปิ้มแม่กูจิตัวญินลุจี้ยินญินลุจี้ตาลีเนี่ยเอานะเอ้อดูเว้ยจ้าหลุหน้าท่องเองเลยเว้ยหน
အဲအဲ့လိုပဲကျွတ်တို့အနံ့နေရတာလေအတွေ့အထိတွေလည်းပဲအတွေ့အထိဖြစ်ရင်အတွေ့အထိဖြစ်တာလေးတွေမနေဘူးဒီအတွေ့အထိဖြစ်တာတခါလေဦးတော်ထဲကြာရင်လည်းသူတွက်ချက်မှာပေါ့လားတွက်ချက်ပြီးသူကတွက်ချက်တာကဘာလုပ်တာတော့မေးအလုံးချဖို့လုပ်တာအီချင်းထုတ်တာပေါ့ဗျာနော်အဲ့လိုနှစ်အပေါင်းနှစ်ဆိုရင်ဒါအခြေအနေပဲရှိတယ်လေပေါ့အဲဒါတော့အချင်းရာတော့ဖြစ်သွားပြီပေါ့နော်เออไอ้อาจารย์อ่ะนี่ก็တော့นี่อบ้านี่ဆိုရင်เออတော့အချိန်နေပေါ့နေ့ကလည်းနေ့ပဲဟိုအပေါင်းနေ့ကလည်းအမြောက်နေ့ကလည်းအမြောက်နေ့ပဲပေါ့เนาะအဲ့လိုဒါကတော့သူ့ရဲ့အမြောက်ကလည်းအချိန်နေအပေါင်းနေ့ကလည်းအချိန်နေအဲနောက်ထပ်နေ့ကလည်းအချိန်နေဟုတ်เนาะအဲ့ဒီနှစ်ခုရဲ့တကယ်သူတို့စက်လိုက်တဲ့ခါကျနေ့အပေါင်းနေ့အပေါင်းနေ့ဒီနှစ်တွေเนี่ยတခြားစီမထားပဲねဟုတ်နော်အဲနှစ်တွေကိုရှင်းနှစ်နဲ့နောက်နှစ်နဲ့ကိုပေါင်းမယ်သို့မဟုတ်ရှင်းနှစ်နဲ့နောက်နှစ်နဲ့ကိုမြောက်မယ်လို့ဆိုတော့အချင်းရာစီရောက်လာပြီခေါ့လားအဲ့တော့ तू อ่ะအီချင်းထွက်မလာဘူးလားဗျာအီချင်းပါထွက်လာလို့ဆိုတော့ကျန်လေးနှစ်နဲ့လေးလေးလို့ထွက်လာတော့အထွက်လာတယ်ဆိုရင်တော့ဒါအီချင်းပဲလို့ပြောကြတယ်နော်အဲ့တော့သုံးခုရှိရဲ့လို့ပြောကြတယ်နော်ပထမကတော့အချင်းလေးအာနောက်ကြတော့ဟောအချင်းရဖြစ်လာတယ်ဒါမြောက်ရမယ်ဟာဟာဒါကပေါ့မယ်ဟာဟာနဲ့ဟုတ်လို့နော်အဲအဲ့လိုမျိုးလို့ဖြစ်တဲ့ခါကျအဖြေကြတဲ့ခါကျတော့ဟောအီချင်းဖြစ်သွားတယ်ဟုတ်နော်ကျွတ်တို့နောက်ကအီချင်းကိုထုတ်တယ်ဗျာနော်အဲ့ဒါလိုပဲကျွတ်တို့မြင်တဲ့ဟာကိုလည်းမြင်တာလေးတိုင်းမထားဘူးမြင်စရာကတော့ခြေနေပဲပေါ့နော်အဲမြင်စရာခြေနေဖြစ်မှာလို့လည်းပဲကျွတ်တို့တခြားမြင်စရာတစ်ခုခုနဲ့အဲ့ဒီကနေရှင်းစားပြီးစကားလားအချင်းရတခုလှုပ်လိုက်ပြီဗျာလှုပ်လိုက်ပြီးသွားလို့ရှိရင်အီချင်းကထွက်လာမှာနော်ဟောတာဘလောက်ဟာတပါလေးဒါပါပဲဟာပေါ့နော်ဟောဒီတည့်ပင်ကိုကျွတ်တော့ဒီလိုမြင်တယ်ဟောဒီတည့်ပင်ရဲ့အရွက်အနေထားဟုတ်နော်ဒီတည့်ပင်ရဲ့အပွင့်အနေထားဒီတည့်ပင်ရဲ့အသီးအနေထားစရှိပြန်အဲ့ဒါတွေကဒီတည့်ပင်အသီးအနေထားတို့အရွက်အနေထားတို့ဟာအရင်ကမြင်ခဲ့ရဘူးတဲ့ကုသီးခဲ့ဘူးတဲ့တရားပေရဲ့အရွက်နေသားအပွင့်နေသားအသီးနေသားတွေနဲ့ကွာလည်းပဲစားနာပြီးကြည့်ရမလားကြည့်ပြီးတော့ဒါပါပဲဖြစ်တော့တယ်ဘာတည်းသီးပဲဖြစ်တော့တယ်အသီးဖြစ်မလားဗျာဖြစ်လာတယ်ဗျာအဲ့ဒါအရင်ချင်းပဲဗျာနော်အဲအဲ့လိုမျိုးလိုပဲလူကပြောစွတော့အသေးကောင်ကြီးမဟုတ်တာဆိုတော့အဲ့ဒါတွေကိုသိတတ်တယ်လေအဲ့ဒါတွေကသူကလောက်တာတော့မေးဘုံတော့ကလောက်ဟုတ်နော်အဲ့တော့လူဆိုတာဟာဟိုတာမန်ကလူလေးပဲမြင်နေတာမဟုတ်ပဲပေါ့နော်အဲလူကိုလူလို့ပဲမြင်နေပြီးတော့လူကဘယ်လိုလုံးလောက်တာလို့ဆိုတာမသိဘူးဆိုတာနော်မသိဘူးလို့ဆိုလို့ရှိရင်မိုက်ကြတယ်ဗျာနော်မိုက်တယ်ဆိုတာမသိတာပေါ့နော်မိုက်တယ်ဆိုတာမှောင်တာကိုပြောတာပါပဲနော်မှောင်မိုက်တယ်ပေါ့နော်မှောင်မိုက်တယ်ဆိုတာမှောင်တယ်ဆိုတာဟာဘာမှမသိဘူးဆိုတဲ့အဓိပ္ပာယ်ပေါ့နော်သူ့ရဲ့အချင်းရာလည်းမသိဘူးသူ့ရဲ့အချင်းနေလည်းမသိဘူးအဲသူ့ရဲ့အရင်ချင်းကြတော့ဘူးမသိဘူးလို့ပြောကြတယ်နော်ပြောကြပါဆိုသူ့ရဲ့အချင်းနေသိချင်သိမယ်ဟုတ်ပါနော်အဲသူ့ရဲ့တခါအချင်းရာကြတော့မသိတော့ဘူးသူ့ရဲ့အချင်းရာကြမသိတဲ့ခါကျတော့သူ့ရဲ့အရင်ချင်းကြတဲ့ခါကျတော့အတိကုန်မသိတော့ဘူးဟုတ်နော်ဒါပြောမစင်တော့လူတွေမိုက်ကြတာလို့သူပြောကြဆိုပါနော်အဲလူဆိုတော့လည်းပဲသူစိတ်ထဲထင်းတယ်လို့ရမ်းတော့တာပေါ့နော်သူကတော့သူကတာမသိတာဒီခုနကတော့တွက်ကတော့တွက်နေမှာနော်ဦးနောက်ရှင်ပါနော်တွက်ကတော့တွက်နေမှာအခုသိရတဲ့ဟာနဲ့အရင်တော့သိရတဲ့ဟာဒီနေရာကသိရတဲ့ဟာနဲ့တခြားနေရာကသိရတဲ့ဟာဟုတ်တယ်လားနော်ဒီတစ်ချိန်ကငဲဒီဘုဒ္ဓတာမျိုးနဲ့သိရတဲ့ဟာနဲ့တခြားဘုဒ္ဓတာမျိုးနဲ့သိရတဲ့ဟာဟုတ်တယ်လားနော်
ဒါတွေကအသွင်သဏ္ဍာန်အပြင်၎င်းဒါနေရာအပြင်၎င်းအချိန်အပြင်၎င်းခြားနာတဲ့ဟာတွေကိုစုစုပြီးတော့အော်ကျွတ်ရကြည့်ရမှာလားအဲ့တော့အဲ့ဒါကြီးလိုက်တဲ့ခါကျသူ့ကိုကနေပြီးတော့တွက်ပြီးလေဆိုရင်ကျဟောအကြီးချင်းထွက်လာမှာနော်အဲအဲ့ဒီချင်းထွက်တဲ့ခါကျတော့ဒီတူကအတိတွေကထွက်လိုက်တာဒီတူကအတိတွေကညှမ်းလိုက်တာလို့တော့ပြောကြရရှင်းညှမ်းရင်ဘာဖြစ်လို့ညှမ်းမှလဲမသိဘူးထက်ရင်လည်းဘာဖြစ်လို့ထက်မှလည်းမသိဘူးဗျာနော်။အဲဘယ်လိုအလုံးလုံးလို့ထက်တယ်လို့ဆိုတာမသိဘူးဗျာနော်။ပြီးတော့လူကလည်းပဲရေဝရတော့အတိနဲပါလေဗျာနော်။အတိနဲတယ်ဆိုတာကျွတ်ကအဲတမင်းဆွေစားတာဗောနော်။တမင်းဆွေစားတာပဲစားတာဘာဖြစ်ဖို့လဲလို့လည်းသိမသိပါဘူးဗျာနော်။ပြီးတော့လည်းကိုယ်ကစားတယ်ဆိုတာပစားတဲ့ထက်ပြီးမျိုးလာပဲ။မျိုးတော့ပဲရောက်တယ်လို့ဆိုတော့အစာရင်ရောက်ပါပဲပေါ့နော်အစာရင်ဆိုတာလည်းကျွတ်ရမြင်ဘူးတာမဟုတ်ဘူးဗျာနော်ပြောမစင်တော့ဘိုက်ထဲမှာသူကဖုတ်ထားတဲ့ဟာဆိုတဲ့အခါကျတော့ကျွတ်ရဲ့လေကြောင်းအောက်ရောက်သွားဆိုတည်တော့ဗျာနော်အဲလေကြောင်းတဲလောက်ထိတော့တည်သေးတယ်ထားလိုက်ပါတော့ဒီကမျိုးချလိုက်ရင်နော်အဲလေကြောင်းတဲရောက်တဲ့အခါလောက်ကလွန်သွားပြီဆိုရင်သူဘာလုပ်တယ်ဘယ်လိုဖြစ်တယ်ဆိုတာဘာမှမသိတော့ဘူးနော်အဲဘာမှမသိတော့ဆိုတော့သူအစာချေတယ်ဟုတ်လားအဲစားချည်တယ်စားချက်တယ်စားတော့သမီးနေပြီပဲတကယ်တမ်းပြန်ထုတ်လိုက်တဲ့ခါကျတော့ကျင်ကြီးတွေဖြစ်လာတာဗျာနော်ဟုတ်ပါဘူးဒီသမီးနေကဘယ်လိုကြောင့်များကျင်ကြီးတွေဖြစ်သွားတော့ဆိုတော့မသိပါဘူးဗျာနော်မသိပါဘူးလို့လည်းပဲအစာလည်းလူတိုင်းစားတယ်ကျင်ကြီးလည်းလူတိုင်းပါပါတယ်ဗျာနော်အဲဒီလိုမျိုးလို့လူဟာအတိအရောမရှိကြတာလို့သူပြောကြပါစို့နော်ကဲတကယ်လက်တွေ့ဝင်သွားထည့်ပေးလိုက်ရတဲ့အစာကိုသိတယ်တကယ်လက်တွေ့ထုတ်ပြလိုက်ရတဲ့ဂျင်ကြီးလည်းသိတယ်ကနော်ဩဘယ်လိုဂျင်ကြီးများဖြစ်လာပါလဲဘောနော်ငါထည့်လိုက်တဲ့အစာတော့အဖြစ်ဒီလိုမဟုတ်ပါဘူးဘယ်လိုဂျင်ကြီးများဖြစ်လာပါလဲဆိုတာမျိုးလို့မလိုက်စားကြတော့ဘူးနော်မလိုက်စားကြတော့ဘူးဆိုတာမလေ့လာကြတော့ဘူးဘောနော်အဲ့လိုမလေ့လာတဲ့အခါကျတော့မသိဘူးလို့သူပြောကြဆိုအတွင်းထဲမှာဘယ်လိုလုပ်လို့ဒီလိုဖြစ်လာတုံးလို့ကိုမသိဘူးကနော်ကျုပ်တို့ရဲ့ဒီဘိုက်ကလေးတွေကလက်ခငယ်ငယ်လေးတွေပဲပေါ့လားဒီအတွင်းထဲမှာသူဘယ်လိုများလှုပ်လိုက်တယ်လဲလို့ဆိုတော့သူတကယ်ရန်နေရပဲဗျာနော်အဲဒီလိုလူကအလုံးလုံးတယ်အရာဗျာနော်ဒါပြောမစင်တော့အစားအစာနဲ့ဆက်လေးနဲ့ရှင်းတာမှုပေါ့နော်အစားအစာနဲ့ဆက်လေးနဲ့ရှင်းတာမှုကိုအဲဒီလိုမျိုးလို့အလုံးလုံးတယ်လို့ခုနသိစရာနဲ့ဆက်လေးနဲ့ရှင်းတာမှုကြတော့ဘိုက်ထဲလုံးလုံးကူဗျာနော်ဘိုက်ကတိတ်မခိုင်ဘူးไกลสุดาก็တော့จะถี่ไล่ชะไล่กูเว้ยกวยตัวละเปี้ยตัวละปอกตัวละရှိနေน่ะမဟုတ်လားอุ้งนอกแท้มาตัวเท่ตาเอออูข่องแท้มาบ่เนาะก้องเบ้ก้องกุนนี้สุรุษิตลอดไข่ๆมาบ่เนาะตูเนตุลุตาว่าตลอดเนี่ยกวยตาบ่กูบอกเลยเปียอูข่องขอเนี่ยบ่เนาะตีนใหญ่ก้องมาရှိနေเลย6เนี่ยอูข่องขอเนี่ยว่าถูกเลยตูเนตุลุตาบ่เลยอูเนี่ยตาเนาะเออสุรุษาก็เอ๊ะดิลูกกูลงจုံในเนี่ยအုံနောက်ကိုထားထားတာဗျာနော်အဲအုံနောက်ကိုထားထားတာဒီအုံနောက်ဆိုတာဘာမှသိဘူးဗျာဒီအုံနောက်ဆိုတာတကယ်ကြတော့အဲဘတ်ချလုံကအုံနောက်လို့စားတော့ဒီလိုလာတာပေါ့နော်အဲအုံနောက်ဆိုတဲ့စကားလုံးရဲ့အဲပါဠိလိုခေါ်တဲ့ဩရာဘယ်လိုလို့ဆိုဘတ်ချလုံကအဲဘတ်ချလုံကဆိုတာဘာတော့ဟာလို့ဘယ်သူမှသိတဲ့ပုံမရှိဘူးဗျာနော်တကယ်တော့ခုခေတ်လောက်ရောက်လာမှမထုတ်ကောက်တော်လေးတည်လာတယ်လို့ပြောမှာပေါ့နော်ကျုပ်တို့ရဲ့မျက်မှောက်ခေတ်လောက်မှကိုတော်တည်လာတာလို့ပြောမှာဗျာကျုပ်တို့ရဲ့မျက်မှောက်ခေတ်လို့ဆိုရဲအသည့်မရှိသေးတဲ့ကာလလောက်စီတော့ဆိုရင်တော့ပါပဲအုံနောက်ခွဲစိတ်တယ်လို့ဆိုရှားပါဗျာဟုတ်နော်အဲမရှိတဲ့လောက်ပါပဲလို့သူပြောရမှာအဲအခုကြတော့မှအုံနောက်ကိုသူတို့သာတည်လာကြတယ်အနေထားရှိတယ်ဗျာအဲ့တော့ဒီအုံနောက်ဆိုတာကတိတ်ကိုလုံခြုံတဲ့နေရာထားတယ်ပြတကူလုံးကိုသူချုပ်ကြိုင်နေတာဟုတ်နော်တကူလုံးကိုချုပ်ကြိုင်တယ်လို့ဆိုတဲ့အခါကျတော့အဲကျုပ်တို့ရဲ့လက်လှုပ်ရှားဖို့အတွက်လည်းအုံနောက်ကနေပြီးချုပ်ကြိုင်တယ်ခြေတော်လှုပ်ရှားဖို့လည်းအုံနောက်ကနေချုပ်ကြိုင်တယ်ကြင်ကြီးတွေသွုံးဖို့လည်းအုံနောက်ကနေလှုပ်ရှားချုပ်ကြိုင်တယ်အစာတွေချီဖို့လည်းအုံနောက်ကနေလှုပ်ကြိုင်တယ်အသက်တွေရှူဖို့လည်းအုံနောက်ကနေလှုပ်ကြိုင်တယ်အကုန်လုံးပေါ့ဗျာနော်သူတွေခုံဖို့ရလဲအုံနောက်ကနေလှုပ်ကြိုင်တာဟာတကူလုံးကဥနောက်ကနေပြီးတော့လုကင်နေတာပဲလို့ပြောရပါမယ်တော့ဥနောက်ကပါလေဟောတကယ်ကြတော့ဥနောက်ကိုကျတော့မသိဥနောက်ကိုမတ်တလုံကလို့ပဲသိတာပဲ
Matiloka is a Hawaka, Mamalu Bianiro, Matala Ingabo, no? Matiloka, Nobu Quella Lucia, Matala Ingabo. Matilazra, I tell you. A tesso, ya, look, Lubiora, no? Luya, a tesso, ya, paro, say, no, oh, no, babo. Or a matiloka, babo, no? You do, yes, ye, no, nigh, no, hoduna, no? The oh, no, ye, oh, my, no? Do I tell so well, but do take out always, you know, move as you know, no? A tajamolo do, Matala in Gabo, no? Matala in Gazo, Matala, so I don't tell you. Bali Luz Gabio, Matala, so I tell you. My Matagado, Matala, so you know? Elizro, tell me, see you that dear, follow the Uya, no? The Kero, Luye. The Colongo, Ludogolongo, Choka, and Ishal, Yojava, no. At that trubby, at that day, you saw, one and dino thing of Ave, you know, David, we are no. Shall never be known and dilate our yano. And now the Kataman Luriado, that you known and dilate our no. Do do you in the Kaunali, Wakwangli Capitale, eh? Wakwangliado, draw Nunu, Lisro, that you, eh? มีมีอะไรมั้ยวากวางก็ปิดตาแล้วเนาะเออวากวางก็เลวนครนั้นกัดไล่หลุดออกมาไม่อยู่တော့หูรู้สึกดูทีวีเอลุบัดตาบ่เนาะเออตะบ่หมดด้วยขุนซ้านจิไล่เลยแหละเนลงอ่ะเลยเว้ยไม่ขุนတော့หูรู้สึกเลยชินเนาะทีวีหลุดบอกตาบ่เนาะตะเกเต้ก็เนลงเล่อาจารย์ชี้ชะหลุยาบ่ยาเลยเปียเอลุเว้ยอะเดชอยู่ล่ะเลยอาจารย์ชี้ชะหลุยาบ่ยาเลยเปียเนาะ တကယ်သာမန်တော့တိတ်ရတာတော့ပုံပေါ်လေတချို့ကြတော့ရကြတဲ့ပုံရှိတယ်တချို့ဆိုရင်ဒေးဗီဆိုပြီးတင်းကျိုက်သွားပြီးတော့မြုပ်မလို့လောက်ကြတယ်တချို့ဆိုရင်တွင်းထဲတောင်ထည့်ပြီးပြီနဲ့တူတယ်အဲအဲ့ဒီခါမှကိုပဲသူကနေပြီးလှုပ်လာတာလေးပါလေဖြစ်လာတော့အားဒါဖုတ်ဝင်တာလားဖာပြူတာလားနဲ့ဆိုတာမျိုးလို့ဖြစ်တာပေါ့နော်ဖုတ်ဝင်တာလားလို့ဆိုတဲ့စကားလုံးလေးတစ်ခါထပ်ပြောမယ်ဆိုတော့ တကယ်တော့ဖုတ်ဆိုတဲ့စကားလုံးကတော့ဘာလို့မသိဘူးစကားလုံးရဲ့အနေကတော့ပေါ့နော်တကယ်တော့ဗေမစိတ်မဟုတ်ဘူးဆိုတဲ့သဘောမျိုးပေါ့နော်အတိစိတ်နဲ့မဟုတ်ဘူးပေါ့ဖုတ်စိတ်ဆိုတာကတော့နော်အတိစိတ်နဲ့မဟုတ်ဘူးဆိုတော့သူဖြစ်ချင်တဲ့စိတ်နဲ့ဖြစ်တာပေါ့အသက်မရှူဝဲထားလို့ရှိရင်ဖြစ်ဖြစ်အဲဒွေးခုံတော့မခုံဝဲထားရင်ဖြစ်ဖြစ်အဲသူကလည်းပဲဦးတော့ကလည်းတချို့အပိုင်းနဲ့
ကုခေဒီလေဖြတ်တာလို့ပေါ့နော်လေဖြတ်တယ်ဆိုအုံတော်ရဲ့အစိပ်ပိုင်းတစ်ခုပြတ်ပါလားအဲလေဖြတ်တာပါပဲဗျာနော်အဲအဲ့ဒီအုံတော်ရဲ့အစိပ်ပိုင်းတစ်ခုပြတ်သွားရင်ဖြစ်ဖြစ်သို့မဟုတ်ချွတ်ရင်းသွားရင်ဖြစ်ဖြစ်သူ့ရဲ့ပြောဆိုချက်တွေပြုမှုချက်တွေနေထိုင်ချက်တွေကတော့မဟုတ်သွားတော့ဘူးပေါ့နော်အဲမဟုတ်သွားတော့ဘူးလို့ဆိုရင်အဲ့ဒါတော့ဖြင့်ဒါပြောမယ်ဆိုရင်တော့ဖုတ်ဝင်တယ်လို့ပါလို့ဆိုပြောရပါတော့เนาะတကယ်တော့ဖုတ်ဝင်တယ်ဆိုတာသူ့အုံတော့ပြတ်သွားတာဖြစ်ရမှာပေါ့เนาะအဲခဏပြတ်တာလားပြန်ကောင်းအောင်ပါလားအဲတော့မို့ထာဝရကိုပြတ်တာလားနောက်ပြင်လို့မရတော့ဘူးလားပေါ့ရှိမှာပေါ့เนาะအဲဒါဆိုရင်တော့လည်းပဲဒါလူကတော့တေတူလို့လူကတေတာမဟုတ်သေးဘူးပါလို့လည်းတေတူလို့လို့တော့ထင်သွားကြရတော့တာပေါ့เนาะအဲတကယ်တော့အသေးသေးဆိုတာကိုသိမသိဘူးတကယ်တတ်တတ်မမသိတယ်ဆိုတော့အုံနောက်နေဆိုင်ရမှာပဲအုံနောက်ကလုံးမလုံးတော့ဘူးဆိုရင်သိပြီဟုတ်တယ်အဲနှလုံးကလုံးမလုံးသေးတာနဲ့တော့သိတာမဟုတ်သေးဘူးအဲအဆုတ်ကလုံးမလုံးသေးတာနဲ့တော့သိတာမဟုတ်သေးဘူးဟုတ်တော့အစာရည်ကလုံးမလုံးသေးတာလို့သိရင်ကတော့မပြောနဲ့တော့နော်တချို့တက်ရှင်နေတဲ့သူတွေပဲအစာရည်ကလုံးမလုံးလို့ကိုပဲစားစားရတာရှော့ပေါ်တာတို့ဟာတို့စားရည်ရှိတာပေါ့နော်အဲ့ဒီခါလေးချူချာပြီးတော့ကျွေးပြီးစားရတာတော့ရောပေါ့နော်အဲ့လိုပေါ့တခုခုချွေးတာရှိလည်းပဲသိတာမဟုတ်သေးဘူးဟုတ်တော့လက်ကလှုပ်တတ်ရနေပြီးတော့မလှုပ်တတ်တော့ဝင်နေငြိမ်သွားတာလည်းပဲသိတာမဟုတ်သေးဘူးခြေောက်ကလှုပ်တတ်ရနေမလှုပ်တတ်တာလည်းသိတာမဟုတ်သေးဘူးပေါ့နော်သိတယ်ဆိုတော့အုံနောက်သိသွားပြီအဲ့လူရဲ့အထက်ဆုံးမှရှိတဲ့အချုပ်ကတော့အုံနောက်ပဲလို့သူပြောကြတယ်နော်ဒီအုံနောက်ကလည်းတော်တော်ကိုကိုမတိနိုင်စရာကောင်းတဲ့ပုံတရားကိုပြောရမယ်ဗျာ။ဘာဖြစ်လို့လဲဆိုရင်တော့သူကလည်းပဲအလုပ်တွေကအဲကျွတ်တို့ကမျက်စိနဲ့မြင်တဲ့ဟာတွေအုံနောက်ထဲမှာမှတ်ထားတယ်ဗျာ။ကျွတ်တို့နားနဲ့ကြားတဲ့ဟာတွေလည်းအုံနောက်ထဲမှာမှတ်ထားတယ်။မြင်ရတဲ့ငယ်ငယ်ဒုံးစီတို့က
တွေးခဲ့ရတဲ့ဟာတွေကြုံခဲ့ရတဲ့ဟာတွေမြင်ခဲ့ရတဲ့ဟာတွေကြားခဲ့ရတဲ့ဟာတွေသူတို့ဟိုနောက်ထပ်သိနေတာများတယ်မဟုတ်လားဒါကြီးတို့မှတ်ထားလို့ပေါ့နော်အဲကြီးမှမမြင်ရတော့ပြီပဲလို့လည်းပဲအငယ်ငယ်တော့မြင်ဘူးတဲ့ဟာလဲမှတ်မိနေတာလို့ဒါပါလဲလို့မေးရင်အဲဓာတ်ပုံလို့ပါပဲနော်အဲငယ်ငယ်တော့ကြားခဲ့ရတယ်ဆိုအဲကြားတာကိုဓာတ်ပုံရိုက်ထားလိုက်တာပဲငယ်တော့မြင်ခဲ့ရတာဆိုမြင်တာကိုဓာတ်ပုံရိုက်ထားလိုက်တာပဲဦးနောက်ကပေါ့နော်ဓာတ်ပုံဆိုတော့အခုခေတ်ရှားနေတာဓာတ်ပုံကိုပြောလိုက်တာပါဓာတ်ပုံဆိုတာကိုယ်ကိုယ်ကဘာလို့မဟုတ်ပါနဲ့ခေါ်လိုက်တဲ့သဘောပါပဲเนาะအဲဓာတ်နဲ့လှုပ်ထားတဲ့ပုံရုပ်ပုံဖြစ်တဲ့အတွက်ဓာတ်ပုံလို့ခေါ်တယ်လို့သာပြောပါပါเนาะအဲ့ပဲတူးတယ်လူတွေကတော့เนาะတစ်စင်တည်းလောက်တူးတယ်ပေါ့เนาะအဲအဲ့ကြောင့်ဦးနောက်ကလည်းပဲအဲ့တိုင်းပဲသူမြင်တဲ့ဟာဆိုရင်လည်းတစ်စင်တည်းလောက်တူအောင်သူကောင်းတဲ့မှာအဲဓာတ်ပုံရိုက်ထားလိုက်တာပဲလို့ပြောကြတယ်เนาะအဲ့လိုကြားတဲ့ဟာတို့အနံ့တို့အရသာတို့အတွေ့တို့ဆိုတဲ့ဟာတွေလည်းအကုန်လုံးသူကနေပြီးတော့အဲယူထားလိုက်တာအဲ့လိုယူထားလိုက်ပြီးနောက်ပိုင်းမှာသူကတစ်ခါအတွင်းထဲမှာတွက်ချက်တယ်အာကျုပ်တို့နှလုံးခုန်ဖို့ရအတွက်လည်းပဲဦးနောက်ကနေပဲခြိုက်တယ်အဲအသက်ရှူဖို့ရအတွက်လည်းပဲဦးနောက်ကနေခြိုက်တယ်အစာချက်ဖို့ရအတွက်လည်းဦးနောက်ကနေခြိုက်တယ်အကုန်လုံးပေါ်ပြန်တော့တစ်ခါတည်းကြောက်ကတည်းအလုံးလို့ဖို့လည်းဦးနောက်ကနေခြိုက်တယ်အဲဒီအလုံးလို့ခေါ်လဲဦးနောက်ကနေခိုင်းတယ်ဦးနောက်ကတော့မပြောပါနဲ့တော့လို့ပြောကြတယ်နော်လူတကူလုံးရဲ့တကယ်ကိုဆော်ဝဲယူရဲလို့ပြောကြတယ်နော်အချုပ်ကြည့်ရဲပေါ့အဲလို့ဆိုတော့လူတကူလုံးစုပ်တိုင်ဖို့အတွက်ဆိုရင်ဒီကောင်လုံးလို့ပါလိမ့်မယ်ဒီကောင်ကလုံးမလုံးတော့ဆိုရင်လူတကူလုံးလုံးမလုံးတော့လူတကူလုံးလုံးမလုံးတော့ရင်ဒါသိတာပဲပေါ့နော်အဲအဲဒါလည်းအဲလုံးမလုံးတော့ဆိုအဲပုတ်အဲနှလုံးကလည်းနှလုံးမလုံးတော့ဆိုနှလုံးပုတ်ပေါ့နော်ပုတ်ပြီးသေးကြေးသွားကြမှာပဲပေါ့နော်မျက်စိသွားကြတယ်လို့ပြောရမှာပေါ့အဲ့တော့ဒီအုံနောက်ဆိုတဲ့အရာကျုပ်တို့တွေ့ရတာတွေကိုတွေးကြရတာဆိုတော့လူကဘာမှမတွေ့ဘူးဆိုတဲ့လူကလည်းလူမရှိဘူးဟုတ်လားမြင်တာတွေလည်းအဲမြင်နေရတာပဲအုံနောက်ထဲဝင်တာပဲကြားတာတွေကလည်းအုံနောက်ထဲဝင်တာပဲအာမြင်လျာသူကသူနေနေပြီပဲကိုယ်နဲ့ဘာမှဆိုင်ဘူးလို့ပြောလို့မရဘူးအုံနောက်ထဲဝင်ထားတာပေါ့နော်အဲကြားတာတွေကလည်းပဲအာသူကသူပြောတာပဲငါနဲ့ပါစိတ်နာမှလို့ပဲပြောလို့မရဘူးကြားတာလည်းကိုအုံနောက်ထဲဝင်တာပဲအနတ်နေရတာတွေကလည်းပဲညှော်တွေကြော်တွေဝါလုတ်တယ်ဆိုတော့မွေးတာတွေလုတ်တယ်ဆိုတော့ကိုအုံနောက်ထဲဝင်တာပဲမဟုတ်လားရတာတွေကလည်းပဲဒါတော့ခြူတယ်ဟာဒါတော့ငန်းတယ်ဟာဆိုတော့ခြူတာငန်းတာဆိုတာသူကငါတော့ခြူတယ်လို့မပြောပါဘူးဟုတ်လားငါတော့ငန်းတယ်လို့နန်းဟာငါတော့တခါတချင်တယ်လို့လည်းမပြောပါဘူးမပြောပဲကျွတ်တော့စားလိုက်တယ်ဆက်ပါစေနော်တို့ချိုးလဲဟာချင်းနေဟာစားဟောကျွတ်တော့တဲ့ရောက်တာပဲဗျနော်အဲ့တော့ကျွတ်တို့ရဲ့တွေ့တာထိတာဘိုက်ဆယ်ပဲဒါတော့နူးနူးညံ့ညံ့လေးဟာဒီတွေ့စရာတော့ပေါ့နော်ဘယ်ဟာတော့ကြံ့ကြံ့ထန်းထန်းကြီးဟာကျွတ်တို့တော့တဲ့ရောက်တာပဲဗျနော်သူ့ဟာသူနူးတာနူးလိုက်ပဲသူ့ဟာသူကြားတာကြားလိုက်ပဲငါကြားပါတယ်လို့တော့ပြောငါနူးပါတယ်လို့တော့ပြောဟုတ်နော်ကျွတ်တော့သူ့တွေ့ကြည့်လိုက်တယ်ခါကျားတာကြီးတွေ့တာဟာကြီးကြားတာပဲဟောဒီခါအဲနူးတာစမ်းကြည့်လိုက်လေဟာဒါလေးကတော့ညူတာပဲပေါ့နော်အဲ့လိုမျိုးဆိုတော့ပြပကြီးကတကယ်ကိုပဲအမျိုးမျိုးပဲလို့ပြောကြတယ်နော်ပြပကြီးမျိုးမျိုးကသူ့ဘာသူပြပနေနေဘာမှတော့လုံးရှိဘူးလူဆိုတဲ့အခါကျတော့သူ့ဘာသူပြပမှာမထားဘူးလေပြုတ်တော့ကျွတ်ကိုတော့ထဲထဲတာပဲဩအဲ့ဒါပေါ့လူဟာလေးလာရတယ်လေးလာရတယ်ဆိုတော့ပေါ့နော်တကယ်တော့အဲ့ဒီလေးလာတဲ့အခါမှာဝေဖန်တိကစိတ်ကလေးနဲ့လေးလာတယ်ဟောဝေဖန်နဲ့စိတ်ကလေးနဲ့လေးလာတော့ဒါမှဖြစ်တာလဲဒါဘာလို့ဖြစ်တာလဲဒါပဲလို့ဖြစ်တာလဲအစရှိတယ်ပေါ့နော်သူကနေဝေဖန်ရမှာပဲဒါချင်တယ်ဆိုဒါဘာလို့ချင်တာလဲဒါချိုးတယ်ဆိုဘာလို့ချိုးတာလဲအစရှိတယ်ပေါ့ဗျာနော်အဲ့ဒါလို့လေးလာလိုက်မှာအဲလေးလာတာသူခေါင်းထဲကအလုံးလုံးတာပဲအဲခေါင်းထဲကအလုံးလုံးမှာသူရဲ့တွက်ချက်ထားဖြစ်မှာမဟုတ်လားတိကတိပဲထားนี่ก็เลยนิ่บไปท่าสุรุษิงก็แล้วดีเฉยเนี่ยบ่าวผิดเนาะไอ้ดีติดแต่จาแต่มาสาบ้องแท้ไล่มั้ยโตหมดอเหมี่ยวแท้ไล่มั้ยห่มเนาะเอออ้าแท้ไล่มั้ยห่มล่ะเออไอ้หลูမျိုးหลูลุไล่เนาะอนุแท้ไล่มั้ยตะคู่ลุไล่เหรออัจฉิยะตะคู่ผิดล่ะมั้ยห่มล่ะไอ้อัจฉิยะตะคู่ผิดล่ะมาห่อเพียถั่วล่ะมาเนาะอ๋อห่มเนาะสุรุษาတော့อเปิ่มแม่ရှိတာတယ်ကလေးတယ်မသိတာမဟုတ်ပဲねကိုကနေသိတာဖြစ်လာမှာပေါ့နော်အမြင်မဲ့ပါတော့ရှိတာကတော့အခြေအနေပဲရှိတယ်အဲ့ဒီအခြေအနေပဲရှိတာကိုတော့ထည့်ထည့်ပြီးကြလားအချင်းရတခုရှောင်းလှုပ်လိုက်ဟုတ်နော်လှုပ်လိုက်ပြီးဆိုရင်တော့ဒါပါပဲဒါကဘာလဲဆိုရင်တော့ဘယ်လိုနေတယ်ဟုတ်တော့လားနော်
กูเสียไปนี่รู้ว่าไปนี่รู้สุดฮารีกูเสียเสียรู้ดูจะว่าซาจะเล่าจาเลยเนาะเออเราดีเสียไปอะไรแบบที่ชาไปนี่เนี่ยบาดูดูเลยไม่เห็นตัวเชนเนี่ยฮะตัวงานเนี่ยฮะตัวนันเนี่ยฮะตัวมือเนี่ยฮะซาชิวะชิราโอเนาะเราจุดว่ากูเสียไปเนี่ยเสียไปเนี่ยรู้สั่งเลยสั่งเลยไม่รู้เชื่อไหมสาวถ้าเรียนเบี้ยมันสิเนาะเชียร์ยารีตัวเล่าจีเนี่ยพอละ ไอ้ดิเชียงยาดิเราเลยลุทัลลาร์เนี่ยสิจ้าเลยก็เจอแล้วพอถ้าเราบูนเองฮะถ้าเราอยู่ในฮะฮู้ดงล่ะเนาะไอ้ลูกมิวลูยี่เชียงทัลลาร์ของเราไอ้เราดียี่เชียงก็จะรู้จักกันเนี่ยพี่ว่าอย่างนั้นสิโอ้เราลูกเข้ามาอาบยาเอาเนาะไอ้เราลูเรียไอ้ลูกมิวอะไรเว้ยที่จ้าดูอะไรมันชีสเราชาเลยกันเนาะ เออลูกเราเลยถ้าเราตีกันเราไม่ต้องรู้สักกูตีเสียชีโน่กูพอตะกูรอตีกันเราไม่รู้สิ่งอะไรเนาะโอ้มาที่บินยาดีเนี่ยลูกเราเลยเสียชีโน่ที่เชียงกับบินกันเลยถ้าไปลูกถ้าไปลูกเลยเนี่ยตัวมิวมิวรอเนี่ยลีลาอะไรบ่เนาะเออลูกบอกว่าเนี่ยบินดูกับบินยาลูกเชียงเนี่ยตัวเลยไปหรือเปล่าไปลูกไปลูกสักเลยตัวเนี่ยบินดูกับบินยาเนี่ยเชียงยาดีโอตัวลีลาอะไรบ่เนาะเออลูกเว้ยเดี๋ยวชาติชาติบินยาดีเลยเว้ยลูกเว้ยบ่เนาะ พามีเงียบพี่ๆชาวโลกมีเงียบโลกเช่นนี้เลยถ้าได้ถ้าได้รู้ซะไหมสามีอุลุตัวเลยเวชเชียร์ยาดีกูเลิกได้ไหมพ่อละเอริเชียร์ยาดีเลิกได้ข้ามามาฮาดีเชียร์ยาโร่ชาวทะเลทะเลซาเลยด่าดีเทเลียพี่ดีเทเยียร์เราพี่ชาวทะเลทะเลยาจะไม่ยุ่งตัวเขาเว้ยขอจะรู้พี่ละบ่ละยี่เชียร์ทะเลโร่เอริยี่เชียร์พาเลยรู้สิโน่เชียร์ยาดีทะเลละพ่อละ เออรู้สิโร่เอ้าเราจุดว่าดีโร่ที่เชียงยาวุ่นเลยคือยูบุทามูเอริเชียงยาวจะเอาพิชชอนล่ะเลยยี่เชียงยาวเลยคือยูบุทามูรู้สิโร่เชียงยาวเลยเว้ยลูกไปยูดูข่าวเองเลยจะรู้เบี้ยวมาบ่เนาะเออกูที่น่ากูเล่าไปเลยสิครับเนี่ยรู้ว่าดีอะไรดูว่าดูดีดีนะเนาะเออเมื่อสี่เมื่อนาฬิกาเลยเว้ยเมื่อสี่เลยไปทารามเขาดอกเว้ยนี่ทำเว้ยเราเห็นเนาะน่าเลยไปทารวลไม่ยาวเลยเนาะ เอลวันนั้นเขาเนี่ยชาลีกูเรียเลยว่ากูรู้บ้ามาสู้ทารุ่มยาวเออสู้ทารุ่มไม่ยากเลยด้วยลูเนี่ยเราเว้นนี่ทำไมเนาะเอ็ดาบอกว่าอยู่ดูพี่ยาเล็กๆลูเล็กๆเนี่ยอย่างวันนั้นลูเล็กๆเนี่ยก็ตุรกีอาเซียนนี่บิดอ่ะพี่ยาเดนบิดอ่ะลายเงี้ยนี่บิดอ่ะตุรกีอาเล็กๆอาเซียนอะไรลูกเขาดอกแต่ข้าพี่ยาเนี่ยดูเลยขนาดเราพี่ยาเล็กๆตุรกีอาลูเวสยาเป็นพี่มาเนาะ พี่ก็บุกคุยที่ชาลูกมาปั่นเนี่ยลูกทุกอย่างมาบอกเนาะจุดอะไรเนี่ยที่เป็นไรทั้งหมดเนาะเออที่แค่เราจุดลูกพี่อะไรพี่อะไรแบบตัวท่านจุดอะไรเสียลูกเว้ยลูกเว้ยบอกเนาะลูกพี่ได้ขนาดไอ้พี่อะไรก็ตัวชิงกับพี่ไม่รับบอกพี่ไม่ใช่ไม่ใช่สาวดีเลยสาวเป็นลูกสาวดีอะมาลูกไม่ใช่สาวดีเลยสาวเป็นลูกสาวดีอะมาลูกไม่ใช่สาวเป็นลูกสาวดีใครทะเลบอกเออลูกเว้ยอายุนิวได้ไม่จีเนี่ยลูกใครเนี่ยบอก ได้ไม่จีเนี่ยลูกแค่รู้สิเออรู้สิเออายุนิวได้ไม่จีจีเองเขาอุนอเทวีมาพูดละอุนอเทวีรู้สิเออลูกก็รู้เชื่อมาบ่เนาะเออรู้เชื่อเวสลาโรเก้าโมเนียยี่เชนเท่าลูกได้เนาะเก้าหน้าบ่เนาะเก้าโมเนียยี่เชนมาเท่ากูรู้สิเชื่อสู้ว่าได้ยี่เชนเท่าบ่เนาะละอาดีเชนเนี่ยเดี๋ยวเชื่อจะก้องไรตากว่าเจ้าหลังจะก้องไรตากว่าเดี๋ยวสิเนาะ ถ้าเราไม่เข้าเราเนาะที่เชียงที่เชียงเราอาชีพจีเสียก้อนไรตากว่าเมียนู้เสียก้อนไรตากว่าเดี๋ยวสิโน่เลยดูว่าตาอีเชียงเขาเราเปล่ามาปอนเนาะไอ้เราไอ้ใดยันเลยเว้ยจะคุ้มเอาจะคุ้มว่าเราเทรดทำเขาละอีเชียงเราเทรดได้เว้ยลูลาเสียละมันลูลาเสียละไปกว่าเลยไหมเนาะไอ้ลูมิวลูพี่ลูมาทุกข์ขยาวเด้อไอ้ลูมันพี่เอาด้วยเมียสิโอเทียลูเปล่าเราบอก ไอ้เราพี่อ่ะเนี่ยไม่พี่อะไรตุ้งสิเมื่อสี่มือเรียบยามมันมีไม่ทายบุ้มเขาละพี่อ่ะไอ้ลูกพี่อะไรแบบเนาะพี่อ่ะไอ้ลูกพี่อะไรสุดอ่ะไอ้ลูกอะไรเป็นพี่มาเราพี่อ่ะบอกเนาะไอ้ลูกสิไปลูกลูกเดียวสาวเทียมมาเราเมื่อสี่ไปลูกสาวเทียมมาเราไม่รับบอกเนาะไอ้คู่งานมีอะไรเดียร์ยาฮะเขาไปงานมีอะไรเดียร์ยาฮะบางชิดเลยบอกเนาะยุ่งยากยากอีพีตละ รู้มั้วชี้จี้จี้อีพีตละเอาเนาะชี้จี้จี้อีพีเอ็นเลยพี่มายุ่งยากจี้อีพีเอ็นเลยพี่มา
ตัวยุ่งยากยากอีสิยุ่งยากยากลูกเอ็มยี่มาเป็นคนละตัวนี่มีนู้นยากสิเลยมีนู้นยากลูกเอ็มยี่มาเป็นคนละเนาะเอาไปไอ้ลูกมีเนี่ยด้วยที่มีน้าหน้ากูก็เลยมีลูกขันซ่าเลยหาหน้ากูก็เลยไปรอแต่ไม่รู้ผู้ไปบ่เนาะก็เลยเดี๋ยวยุ่งยากยากสิโอเคเนี่ยรู้อันนี้เนี่ยรู้เนี่ยหาได้กูสิเทียมมาทั้งแนวพี่ปีนี้นี่ละถ้าเลยอะไรหน้ากูก็เลยทำไปเนาะตัวมีน้ามีน้าไปบ่ กูเนี่ยกูเอ็ดดีไปเที่ยวแล้วมาพูดแล้วพอละไอ้ชีจีเดียตัวเล็กชีจีเราไปพอละไอ้ที่มาไปทำไปแล้วสักครั้งกูอันนี้ไปแล้วที่ไอ้ที่เรากูเข้ามาไล่เนี่ยบ่เนาะไอ้ที่ไปเสียไม่ชอบพี่สิบยองเงี้ยไม่ชอบพี่เดียเลยตีกูยังแค่เดียวรู้พี่ว่ามันรู้เหรอเนาะเพราะรู้สึกเนาะเนี่ยรู้ว่ากูไอ้รู้มีรู้ไปทำรู้แล้วไม่ใช่ผู้ พอเพื่อนทารุเลยมันผิดผู้เนี่ยสุดเลยขจารอไปรู้ล่วงไปกูมันตีเลยขจารอเดียวมันตีชาลาหรือตัวเบี้ยวมาบ่เนาะเดียวพอรู้มันตีแล้วรู้สึกเนาะตัวยี่เชี่ยงมันตีแล้วไปยี่เชี่ยงอันมันเดียวรู้สึกว่าเบี้ยวไหนจารุเนาะเออเราพูดถ้าพี่เราอริยะที่สาสุบิสกันละยี่เชี่ยงอันมันก็ตัวนี้เบี้ยวไหนจารุอาเบี้ยเนาะเออรู้เบี้ยวไหนจารุเลยขจารออกมาดูว่าเราที่เก่ง เมื่อสิ่งอะไรแบบนี้ได้ยาพิเดตด้วยไม่ทำผมเข้ากูอะไรจ้าได้ยาพิเดตด้วยสู้ทำผมเข้ากูแต่เขาในชาติกูกายอะไรแบบด้วยได้ยาพิเดตด้วยพามากูด้วยนี่เราได้ทำผมเข้ากูแต่เมื่อไอ้ลูกเออนั่นนี่ยาตาเรียด้วยที่กูด้วยที่ยาลูกกูใจด่านเนี่ยดูน่ากังวลอะไรเนี่ยไม่รู้เนี่ยเอาเนาะกูโม่หน้าเนี่ยดูที่เขาเรียกสั่งเจน่าไม่รู้เนี่ยเอาเนาะ อ๋อไอ้ลูกมีลูกสุรุษีกันอ๋อที่แกกูเข้ามาหน้าพี่ไหมลูกเขาไม่ได้ไหนยาวเลยไอ้มาลูกเขาไม่ได้ไหนยาวเลยขจ้าจิ้มจิ้มจับผู้ลูกตัวเบี้ยวจ้าตัวเนาะไอ้ดอกลูมาที่ลูกเชนี่เรียสี่นี่เรียมีสี่สี่เรียน่าสี่เรียนเขาเชียสี่เรียกูสี่เรียโอ้หน้าสี่เลยอ๋อเช่าเช่าบ่เนาะลูมาสี่ละก็เช่ากูสี่เลยมีสี่สี่เรียน่าสี่เรียนเขาเชียสี่เรียกูสี่เรียโอ้หน้าสี่เลย ไอ้ที่ชาวคู่อ่ะรู้แต่เสียนี่เลยยาวเอาเนาะไอ้ชาวคู่อ่ะแต่ชาติคู่เนี่ยด้วยวีรุษเสียนด้วยวีเนาะไอ้อะไรเนี่ยบ้องซาบีไอ้อะไรเนี่ยเด็กขาดเพี้ยวเปลี่ยนบีไอ้อะไรเนี่ยเด็กขาดเต้าอยู่ไรบีไอ้อะไรเนี่ยเด็กขาดเนี่ยค่อยขวาไรบีซาไปไรบีรุษเสียนไปรู้นี่ท่าสีเดลเลยไอ้เช่นทรายมาบ่เนาะไอ้ไอ้ที่เชียงโก้มันทรายดำมันทรายดำจ้าวเลยไอ้ที่รู้มันทรายดำเด็กขาดจ้าว ไปเดี๋ยวหาเลยไปชิเนลัวไปท่าแล้วเพื่อนยินเดียวเลยไอ้เราที่เราส่งไลน์ไปเพื่อนเขาดูละไปมาบ่อยก็ได้ไปมาเบียวเสียชีวิตได้สิไลน์ขาดเลยเขาเนาะไปมาเจ้าเสียชีวิตได้สิมีเขาชอบเนาะไอ้ลูกพี่จ๋าเนาะแต่แกเนาะรู้ว่าไอ้ที่หาคนมาทิ้งจ้ามาทิ้งจ้ามาทิ้งจ้าผู้เบี้ยเนาะไอ้ลูกมาทิ้งจ้ามาทิ้งจ้าเด็กขาดจ้าเนาะไม่ชอบพี่จ๋าขาดเลยไปเอาเพื่อนยาร้าลูกตัวเบี้ยวมาบ่เนาะ เราเมื่อสักพี่ดูไอ้ลูกมีลูกลูกเรียนมัธยมได้ยังลูกใช่ได้ยังเลยไม่ก็มาเออมัธยมได้ยังเป็นเด็กที่ดูแลลูกตาลูกเชียงเลยไปทั่วตัวจะมาหมดละไอ้ดอกไอ้ดอกยี่ด้วยตัวเล็กโอเชียนี่อะไรดูดูได้ไหมฮะไปลูกล้อมาเลยลูกสาวดูพี่ตาบอดเนาะลูกยังพี่กูดูอะไรมัธยมนี่อะไรพี่ได้ด้วยที่ลูกเรียนไปลูกมีพี่เอาลูกมาเลย เอาเนาะที่ลูเรียคู่ลูกพี่นี่นะก็เดี๋ยวเนี่ยเดี๋ยวหาคุณอาเบียวก็เลยดูเมียนาวดูใจดูใจเดี๋ยวหาคุณดูเมียเลยใจดูเมียเนี่ยดูเมียใจด้านเนี่ยกูใจด้านเนี่ยลูกเขาดูนะเออลูกเวทขาเนี่ยดูเมียเนี่ยเด็กเด็กหาเนี่ยกูเนี่ยเด็กเด็กหาเนี่ยดูเนี่ยวิเศษลูกจะมาหมดละเออลูกเสียไปลูกเล่ามาเลยบอกเราเดี๋ยวเนี่ยเดี๋ยวก็เออลูกลูกใจอะไรวิเศษ สกัดเนี่ยเลยไปพอที่พอตอนที่พี่อบีกว่านายอยู่ไอ้ลูกมาไม่อยากลูกสุดเชนโชคดีท่าดีเนี่ยเลยไปใช้จากเขาจากลูกเขาดูแล้วเนาะท่าที่ยามพี่ถามไปหมดละยามเมื่อเดือนเอ็ดลูกยามพี่ยานี่เดือดพี่เนี่ยไอ้ลูกเรียกว่าสู้ท่าเลยสู้บีสู้ท่าไอ้ลูกยามพี่เนาะบีบีมาสุดแล้วลูกเนี่ยบีบีรับบ่เนาะบีบีไอ้ลูกสู้ท่าไปมาลูกเลยไปมันได้ยังไงเขาเนาะไอ้กูเดี๋ยวบีมาสุดยังจ้าเลย รู้ที่มายามพี่เด้อเลยเดี๋ยวดิไอ้เดี๋ยวดิยามพี่ลูกเสีย
ဆဲကျင်ဟိုတော့ဗောလက်တီနဲ့ထိုးကျင်တယ်လက်တီနဲ့ထိုးတော့ပြီမထိုးပြဘူးလေလက်တီနဲ့သွားပြီထိုးတော့မလို့တခါသူ့နားကိုရောက်တဲ့အခါကျမှကိုယ်လက်တီကိုပြန်ပြီးတော့ဆုပ်ထားမထိုးဘူးလေဒုတိယကျင်တယ်လို့ဒုခောက်ပြီးတခါလာအဲ့ဒီလူနာကိုသွားပြီးတော့ရိုက်မလို့လွန်လိုက်တဲ့အခါကျမှပြန်ပြီးတော့မရဖြစ်တာဟာမင်းတို့ကလည်းပွဲတဲ့လူကြတယ်ပဲဗောတကယ်လည်းမရိုက်ဘူးတကယ်လည်းမထိုးဝဲတယ်ထိုးမလို့ကြီးရိုက်မလို့ကြီးမင်းတို့ကလောက်ရသလားလို့ပြောတဲ့အခါကျတော့အဲ့သူတို့သိတဲ့လူကပဲလို့ပြောတော့ဖြစ်တော့သူမရိုက်ဝင်ဘူးတဲ့မထိုးဝင်ဘူးတဲ့သူဘလောက်ပဲမှန်းနေနေတဲ့ဟုတ်နော်သူကဘလောက်ပဲမှန်းနေနေတဲ့သူကစရိုက်ရယ်သူပဲအပြစ်များများရပါတယ်ဟုတ်နော်သူကစထိုးလို့ရှိရင်လည်းပဲသူပဲအပြစ်များများရပါတယ်အပြစ်ကတော့ရပြရတဲ့သူတွေကတော့မှားတဲ့လူကလည်းခံရမှာလွန်ကျူးတဲ့လူကလည်းခံရမှာအဲမှားတဲ့လူကနောက်ခံရပြီလွန်ကျူးတဲ့လူကပထမခံဟောအစာပေါင်းကို50ဆမကခံမှာဟဲ့အဲ့တော့အဲ့ဒါကိုသူမခံနိုင်တာဖြစ်တဲ့အတွက်ကိုကမှန်ရသနဲ့သူ့ကိုသွားရိုက်လိုက်ရင်ကိုကပူခံရမှာဆိုတော့အဲမရိုက်ဖြစ်အောင်အတွက်ရိုက်ခါနီးလေးလူနာကိုဒုက္ခရောက်နေမှကိုပြန်ဆုတ်ခါခဲ့ရတာအဲ့ဒါဘာလို့တာလဲလို့မေးတော့တက်တက်လူရဲ့အမြင်မက်ကအတိတခုထဲထားတာလို့ပြောကြလို့နော်မြင်မက်ကအတိတခုဆိုတာကိုယ့်ဒီရောက်လာမယ့်အဖြစ်ကိုဟုတ်ဘူးနော်အဲ့ဒါကြောက်တာနဲ့မဟုတ်လို့ကြောက်ချောက်ထားတာပေါ့နော်ကြောက်ချောက်လို့တကယ်တမ်းကြောက်သွားကြတယ်လို့ဆိုတာထိနိုင်သေးသေးရွေးချီကြောက်တာနော်မထိနိုင်တော့ဘူးလို့ဆိုရင်တော့လည်းချမှာပဲမဟုတ်လားအဲ့ချကြတော့လည်းပဲဘယ်သူမှမငြိမ်းဘူးမိဘနဲ့သားသမီးလည်းမငြိမ်းဘူးဟုတ်နော်အာလင်းနဲ့မယားလည်းမငြိမ်းဘူးဟုတ်နော်မွေးချင်းသားချင်းတွေလည်းမငြိမ်းဘူးတခြားတစ်စိမ့်လူတွေနဲ့ဆိုလည်းမငြိမ်းဘူးပေါ့ဗျာနော်အဲ့တော့ဘုရားအာငါတို့တရားရှာမှာဖြစ်မယ်ဒီဟာအတွက်အဖြေကိုရကိုရမယ်အဲ့တော့တော့အုံနောက်လည်းမတည်သေးဘူးတခါတည်းအသေးလည်းမတည်သေးနှလုံးလည်းမတည်သေးပေါ့နော်အသေးပါလို့လုပ်တယ်နှလုံးပါလို့လုပ်တယ်လို့ဆိုတာမတည်သေးဘူးအစီတုံးတာပေါ့နော်အဲ့လိုမတည်သေးတဲ့ခီကြီးတဲ့မှာအဲ့ဒါကိုသူတရားရှာတော့သူကတော့အပေါ်ယံမြင်နေရတဲ့စိတ်နဲ့ရုပ်ပဲရုပ်ရဲ့အနေထားလေးကဘယ်လိုနေတယ်လဲစိတ်ရဲ့အနေထားလေးကဘယ်လိုနေတယ်လဲနေရှာမှာပေါ့နော်အဲရှာတဲ့အခါကျတော့နောက်ဆုံးပိတ်ကျတော့သူဘလောက်နေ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 နိုင်ပြီးရှာလည်းမတွေ့ဘူးနိုင်ပြီးရှာလည်းမတွေ့တဲ့ခါကျတော့ဘာသူဘာလို့ရိုးရိုးရှာလိုက်ရိုးရိုးလူရဲ့အမြင်နဲ့မြင်ကြည့်လိုက်တဲ့အခါမှာသူအဲ့ဒါကိုသိသွားတယ်ဗျာနော်ဟောဘောမတရားဘူးလို့ဆိုတာပဲဟာပဲတရားတယ်ဆိုတာပဲဟာပဲနဲ့ဆိုတာမျိုးပေါ့နော်အဲ့တော့တကယ်တော့လူတွေမှာဒီတရားတွေဟာဘာလို့ဖို့ရန်ဘုရားနေပြီးတော့ရှာရတယ်လဲဘာလို့ဖို့သူ့ကိုဟောနေတယ်လဲလို့မေးရင်သာမန်သူကလူအသိနဲ့ဆိုရင်သာမန်လူအသိနဲ့ကတော့မသိဘူးလူကလည်းသာမန်မတွေးတာဖို့သူတကယ်နဲ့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 ရှိတဲ့အကြောင်းအရာတွေနဲ့ပဲသူကတွေးတာဆိုတဲ့ခါကျတော့အဲသူသိခဲ့တဲ့အသိတရားကအလုံးကိုအတုံးကြတဲ့အသိတရားဖြစ်နေတဲ့အတွက်ဟောဒီဘုရားတရားကိုသူတို့ကနေပြီးတော့နောက်လိုက်ပြီးသူတို့ကဘုရားတပည့်ဖြစ်နေခံရတာပေါ့နော်ဟောဘုရားဆိုတာလည်းလူပါပဲဗျာနော်အဲလူဖြစ်ပေမဲ့လို့လည်းပဲလူမသိနိုင်တဲ့ရှေးခါကသမိုင်းထဲမှာမသိတတ်ခဲ့တဲ့သိစရာကိုသူကသိသွားသူပေါ့နော်အဲ့လိုသိသွားတာကလူလောကရဲ့အဖြေကိုရသွားသူဖြစ်တဲ့အတွက်ဟုတ်နော်အဲအဲ့ဒီဟာကိုပဲကျွတ်တော်နေနားခံရမယ်အဲ့ဒါနောက်ကိုကျွတ်တော်နေနားလည်အောင်လုပ်ကြရမယ်အဲ့ဒါနောက်နားလည်အောင်လုပ်ပြီးနောက်အဲ့ဒီရဲ့နားလည်ချက်နဲ့သူပြောချက်တွေနားလည်ချက်နဲ့ကျွတ်တော်နေပြီးစကားလားလူလောကကိုအဲဟိုရင်းမြေချောင်းထားပြီးစကားလားကျင်လေကြရမှာလို့ပြောရမှာပေါ့နော်အာငတို့အသက်ကလည်းဘလောက်မှတော့ရှိတာမဟုတ်ပါဘူးဒါကြီးကျင်လဲနေဖို့လူသေးလားလို့ဒီလိုတော့ပြောချင်စရာရှိတာပေါ့အသက်ကကျန်တာတစ်နှစ်ကျန်ကျန်10နှစ်ကျန်ကျန်အနည်း20 30ပဲကျန်ကျန်မလို့အပူကတော့တရားမကလည်းတွေးနိုင်တယ်နော်အဲအဲ့လိုတွေးနိုင်တာဖြစ်တဲ့အတွက်ကတော့တကယ်ကိုကျွတ်လို့ဗုဒ္ဓဖရာဆိုတဲ့သူကိုဆရာတင်ရမှာပဲလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ဗုဒ္ဓဖရာဟာအဲ့ကျုပ်တို့ရဲ့ဆရာဖြစ်နေတင်တာဘာလို့လဲဆိုတော့လူရဲ့တကယ်ပုံမှန်အကြောင်းအရာကိုပြောနိုင်သူဖြစ်လို့ကျုပ်တို့တရားမှာပေါ့နော်လူကတကယ်တော့ကျုပ်တို့ဖျားသိတာလေးကတော့တစ်မျိုးလေးပဲဗျအဲ့တစ်မျိုးကဘာလဲဆိုတော့လူစီကနေပြီးတော့မလုပ်ရမယ့်ဟာကိုပါဠိလိုခေါ်လိုက်လို့ရှိရင်ဝိသိတလို့သူပြောရမှာပေါ့နော်ဝိသိတဆိုတာဒါရှောက်ကြရမယ့်ဟာလူရဲ့အဲ့ဒီရှောင်ကြရပဲဟာကိုသိသွားဖို့ပဲဗျာတော့
Xong nhé mẹ hả đi lên sửa, xóa vai đoạn biểu lại đây mẹ. Hồ chí thì chí mà chí nè lù, mà khai mẹ. Hồ hà ná thông thì hà ná thông mà lâu nè lù lè, mà biểu hù, không nó. Hồ hà xa lại, hồ hà ná lại lè mà lâu nè lù lè, mà biểu hù nó. Hồ hà nên đuôi thị lại thì hà nên đuôi thị lại lè mà lâu nè lù, mà biểu hù vậy nó. Đuôi thị hà lại đuôi thị bà gì, giá ra huế ná lại huế bà gì. Nè khó nè, anh nè đi giá ra lại giá bà gì. Lù ạ tàn đi giá ra lại giá bà gì. Xin đi miền ná lại miền bà gì bỏ nó. เอออะไรนอกก็ไม่ได้เลยสิครับพี่ตัวดูจริงๆอะไรบ่เปล่าดีอาเซียนเอาไล่ๆไปเสียดีเสียบาเพมาดีตาเอาไล่ๆดีตาบาเพมาสรุปแล้วเนาะไปชิมาบ่เนาะลูเนี่ยซีเลียวเนี่ยอาเซียนลูเนี่ยซีเลียวเนี่ยอาตาลูเนี่ยซีเลียวเนี่ยอาตาลูเนี่ยซีเลียวเนี่ยอาตาอย่าตาด้วยโอ้อะไรสรุปเช่นกันเนาะลูด้วยต้องจำมาโอ้ลูว่าไอ้ดีอาเซียนตานาย อ่ะด้วยสุดเลยหาดิมาบ้าเว้เนี่ยหรอหรือว่าจะเชื่อมุ่งยาวเอออะไรไม่ยาวเว้เนี่ยหรอหรือว่าเนี่ยเชื่อตามลูกไม่ยาวจีทัวร์ลูกไม่ยาวจีทัวร์ลูกไม่ยาวเออหรือจะรอลูกเชื่อตามจีทัวร์จีทัวร์ผมเชื่อว่าอย่างด้วยเนี่ยสิ่งที่เทปิทาร์ลูกเรามาดิเอ็นนารีเลเทปิทาร์เนี่ยเขาเนี่ยชาดิโกเลเทปิทาร์เนี่ยเออหรือยาลูดูขับไปเลยสุดเลยกันละเออหรือกูชอบเทปิทาร์เลยหอบีอ่ะที่กันเนี่ย ดูว่าเราเป็นลูกบ้านจีทัลลูกคุณโยลูกพี่เจ้าอู้อยู่ตรงนี้ว่ามันเนาะไอ้เราเข้าไปทารีอาเป็นลูกเทียบมาเราพาวเจียมาเราเข้าเนาะไอ้พาวเชียงมาเราโอ้ยดูว่าไม่ตีนิจาระฮะเนี่ยพี่ว่าอยู่ลูกพี่เราไอ้เรามาแต่ยาสุรียาพี่ว่าเลยแต่ยาสุราฮะลูกชาวเมียก็มันแต่ยาสุราฮะลีเลยพี่ว่าเลยแต่ยาสุราฮะลูกชาวเมีย ไอ้ดิมันเดียสุราอยู่เลวอย่างนั้นลูกเราต้องขยันไปทำนะเดียสุราเลวอย่างนั้นลูกเราต้องขยันไปทำสุดหล่อตัวนี้ไปหล่อไอ้ดิลูกมีอุลูกย้อนอะไรเด็กขยันหล่ออ่าถ้าเกิดลูกชาวมาบ้านมันเดียชาวมาเดียชาวมาพี่เด็กด้วยไอ้ดิมันเดียวิสิตาชาวมาเมียเว้ยไอ้ดิชาวมาเมียกูจะรู้ชาวไหนมุยันด้วยพี่อาอะไรด้วยนี่ร้านยำชาบีร้อนอ่ะบ่เนาะ แล้วทีนี้เราเนี่ยเชียงบูด้าไปอยู่ที่ไหนเนาะเออตรงไหนทุกที่เขาเนาะคุณเนี่ยนายอะไรก็เลยนะเชียงบูด้าหรือเชียงรายน่าท้องอะไรรู้เลยปูไปเนาะทุกใครเอาไปเนาะเออเท่าไปตัวเช้าเนาะแต่ตอนนี้จะมาที่เช้าอะไรเนี่ยเนาะเช้าเสียจังเนาะคุณรอดาคืออะไรรู้เปล่าเหรอฮะยูรูปยาพาลูดาเลยรู้ไหมเนี่ยยูรูปเช้าไม่หาวไปหาพี่เด๋เช้าไม่หาไปหาพี่เด๋ลูกค้า ก็เก็บยาเบียบอยู่นะฮะรู้อยู่รู้เบียบมาบ่เนาะไอ้เราอยู่รู้ว่าเจนเนี่ยเจนเนี่ยสระฮะช่างเสียหูช่างหน้าเจนเอาไว้เนาะช่างเสียหูช่างบีดาบีสวยเจนเอาได้เจนเอาได้บีสวยเนาะช่างเสียหูช่างบีนี่มาเราช่างเสียเลยว่าช่างบีดาพี่เราบ่รู้ละฮะไอ้เราจะช่างเสียช่างบีดาพี่บีสวยเจนเอาได้ไหมไอ้เราที่เจนอ่ะวิธีการเราเนี่ยตัวมีตัว คนในเน็ตมีเนี่ยกูที่ชาวเชียงกูชาวในตัวเรื่องตัวเบี้ยวมาบ่เนาะเน่าที่ที่มาลิ้นยาวสูงเชียงงานนี่ตัวมีเนี่ยกูเอาเป็นตัวฮัลโหลเบี้ยวเลยเบี้ยวเนาะกูคิดว่าลิ้นงานนี่คือลิ้นเนี่ยที่ชาวเชียงตัวนารีกูเส้นเนี่ยเราเบี้ยวไปรอดเดลุสามีอยู่ดูกว่าออกมาพี่อยากลิ้นจ้าเลยบ่เนาะอ้าวว่าอะไรอยู่ดูสิที่ชาวสุขเกิดเกิดเนี่ยเบี้ยวเนาะเออตัวลิ้นงานนี่คือลิ้นชีพามันเลยเดียร์ที่เราบอกไปเนี่ย เส้นเนี่ยเราไม่ได้มีรถด้วยทางเดียวกันเนาะเออตัวที่เขาเนี่ยเส้นเส้นเท่าตัวเต่าด้วยทางดีเลยเนาะเออเราดูเหตุการณ์ลีท่าเนี่ยพ่อบอกเนาะโอ้โหเนาะบอกไอ้เราเบี้ยวไปสิยูดูชาวเสียกูชาวมีตัวไปสิงานนี้เนี่ยชาวมีตัวงานนี้เนี่ยแกกูรูปีตาตัวไหมเออเส้นนี้เนี่ยชาวไปสิเนาะเลยเส้นนี้เนี่ยชาวในตัวไปสิเนาะแกกูปีตาตัวไหมเออเราชาวเสียกูไม่ชาวในบุรุษสิงานเนาะ แต่พอเราเข้าไปลงทุนในมาเว้ยเนาะชาวเสียกูไม่ชาวในนาเรียมเขาไปเนี่ยชาวเขามันเราไม่ตีอาศัยงานเราบีโอไอ้ตัวเราเนาะไอ้ลูกพี่ตาบอดเนาะไอ้เราไอ้ลูกมีลูกมาพี่เอาด้วยไอ้มันได้พังงานละเราลุ้นเช่นเขาชาวเสียสุราไอ้บาริพี่เดลุสาวอยู่ดูเสียบอดเนาะไอ้ที่นี่เราไอ้ลูกมีสุราพี่เอ๋ชาคุยร้านนี่ชาคุยเรนนี่ร้านเนี่ยเกี่ยวชาคุยเรื่อยอยู่เจ้ากูตาเบี้ยวเบี้ยวอะไรตาเว้ยเนาะเราเดินไปตา
Yang itu dihujulah bin, no. Eh, wadah ni, ni ada si, wadah ni terima si. Nanti aku dorong lah kau ikhlas. Ah, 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 ah.